Oh,
Panapamana Paribo Na Panati Pada Viramani Deka Vranta Madi Yami Panati Pada Viramani Deka Vranta Madi Yami Padena Dana Viramani Deka Vranta Madi Yami Padena Dana Viramani Deka Vranta Madi Yami Kami Dumesa Sara Viramani Deka Vranta Madi Yami Uddhavada viramani dekha vranta madhiyami Uddhavada viramani dekha vranta madhiyami Duramireya mizabhamadathana viramani dekha vranta madhiyami Duramireya mizabhamadathana viramani dekha vranta madhiyami Ijamidilam Nibbanatha Visayo Kodu, Asimpaya, Piyadavidodu, Jento, Chaudiyado, Karanago, Lombane, Kagawapjito, Ikujendiladi, Senye Kade, Jongja Kade, Chonye Yama, Yenne Bai, Xiao Yen Yao Jiao, A Gong Do, A Jiao Tao Bandi, Xian Zhe Madui, Chi Ba Zhe Dari, Titarani Nataha, Pinsa Tila, Demandari Gangarong Gatawa, Abamadi Natambadi Ta. ဒီအလုံးဓမ္မတရားခန္ဓာစကြသည်ရှင်နေသာသနာတော်နှစ်2005ရာ50နှစ်တုန်ကနှစ်ဘောဇာတက္ကရေ1306ခုနှစ်ပြာဒူလာဇန်22ရက်ခရစ်နှစ်2009ခုနှစ်အလ္လာ24ရက်စနေနေ့ညချမ်းချိန်ခါမှာမန္တလေးမြို့32လမ်း မန္တလေးမြို့32လမ်းမှာကျင်းပပြုလုပ်တဲ့ဓမ္မဒါနတရားအလှူပွဲဓမ္မသဘင်ပွဲဖြစ်ပါတယ်အကြောင်းရင်းခန္ဓာက32လမ်း84 86လမ်းကြားမှာလမ်းတည်တရားတည်ဖွင့်လှစ်ခြင်းအထိမ်းအမှတ်နဲ့လူဒါယကများဖြစ်ကြတဲ့ကိုမြစွာမမီမီလင်သားမောင်ဝေရံမှုရှိကုန်ကပိငံပြာရီမိသားစုတို့ရဲ့ လူမင်္ဂလာအောင်ပွဲကိုအကြောင်းပြုပြီးတော့ကျင်းပပြုလုပ်တဲ့ဓမ္မသဘင်တရားလူပွဲဖြစ်ပါတယ်အားလုံးမိမိတို့ရည်ရွယ်သားများစုပေါင်းပြီးတော့လမ်းတည့်တရားတည့်များဒီဆောက်ကြတဲ့လူတန်းကြတဲ့ပြီးတော့ဖွင့်လှစ်တဲ့ဒီအထိမ်းအမှတ်နဲ့လူတော်မင်္ဂလာအောင်ပွဲအထိမ်းအမှတ်ဒီမင်္ဂလာနေ့ရက်ကိုအကြောင်းပြုပြီးတော့ဓမ္မသဘင်ကိုကျင်းပပြုလုပ်ခြင်းဖြစ်တယ်အဲ့တော့ခေါင်းကြီးရရင်နေ့ အားလုံးတော့တရားဓမ္မအပေါင်းသူတော်ကောင်းတို့ကဗာတရားဟောပေးမယ်ဆိုတော့ဘုန်းကြီးကိုမေခွန်းတစ်ခုမေးထားတာရှိတယ်။မန္တလေးကလက်ဝရတနာဆိုင်လက်ဝရတနာဆိုင်ရှင်တယောက်နဲ့တရားဦးမျိုးကနိုးစီလုပ်ငန်းဆိုင်ရှင်တယောက်ဒီတရားနှစ်ယောက်ကနေပြီးတော့ဘုန်းကြီးကိုသူတို့သိကျင်တဲ့မေခွန်းတစ်ခုကိုမေးခဲ့တယ်။အဲ့ဒီမေခွန်းကိုပဲဘုန်းကြီးက အလုံးဖြေကြပေးတဲ့အနေနဲ့ယနေ့ညတရားဟောပေးမယ်တရားနံတွေကသူတို့မေးတယ်မေခွန်းတိုင်းတယ်အတိုးပေးခြင်းကြောင့်အပြစ်ရှိပါသလားဆိုတဲ့တရားကိုဟောပေးပါမယ်အဲ့တော့သူတို့ကလည်းပဲသူတို့သိခြင်းနဲ့မေခွန်းလေးတွေမေးတယ်အဲ့တော့ခေါင်းကြီးကပြန်ပြီးတော့ဖြေလိုက်ပါတယ်ဒီမေခွန်းဟာအေကံဖြေလို့ရတဲ့မေခွန်းမဟုတ်ပါဘူးလို့အဲ့တော့ခေါင်းကြီးတို့ကအကြောင်းလေးအကျိုးလေးမြတ်စွာဘုရားဟောကြားခဲ့တဲ့ တရားတွေမြတ်စွာဘုရားလက်ထက်ကဖြစ်ဖြစ်ခဲ့တဲ့အဖြစ်ပြက်လေးတွေဒါလေးတွေကိုအကြောင်းအကျိုးပြပြီးတော့ဟောပေးပါမယ်။အဲ့တော့အတူပေးခြင်းကြောင့်အပြစ်ရှိသလားမရှိဘူးလားဆိုတာကတော့ကိုယ့်ကိုယ်ကိုပြန်ပြီးတော့ဆုံးဖြတ်ရမှာပါလို့ဒီလိုအကျဉ်းချုပ်ဟောပေးခဲ့ပါတယ်။ဒါကြောင့်မို့ဒီတရားကိုခေါင်းကြီးကဘာဖြစ်လို့ဟောပေးရတယ်လဲဆိုတော့လူလောကမှာချမ်းသာဆင်းရဲဆိုတာဖျားရှင်လက်ထက်ကလ
ယနေ့ဖြစ်ချိန်မှာလည်းပဲစမ်းချမ်းသာဆင်းရဲကွာဟမှုပါရှိတယ်။နောက်တစ်ချိန်မှာလည်းပဲရှိနေဦးမှာပဲ။အဲ့တော့ဘုရားရှင်လက်ထက်ကစပြီးတော့ဘုရားမပွင့်ငင်စပြီးတော့ချမ်းသာတဲ့လူတွေကပေးတယ်။ဆင်းရဲတဲ့လူတွေကယူတယ်။အဲ့တော့ဒီနေ့ချိန်ဒီဒီသဘောတရားဟာဖြစ်ပြနေခဲ့ပါတယ်။နောက်တစ်ချိန်မှာလည်းပဲဘယ်ချိန်ထိဒီသဘောတရားတွေဖြစ်ပြနေဦးမှာလဲဆိုတာဘယ်သူမှပြောလို့မရပါဘူး။ဒါကြောင့်မိမိတို့ဉာဏ်နဲ့ဆင်ခြင်ပြီးတော့ဘုန်းကြီးဟောလိုက်တဲ့တရားကိုနာယူပြီးတော့ဒါဟာဘလို့ဖြစ်တဲ့နေဒါဟာဘလို့မဖြစ်တဲ့ဘူးဆိုတာကိုယ်ပိုင်ဉာဏ်နဲ့ဆုံးဖြတ်နိုင်ဖို့ဘုန်းကြီးကဟောကြားပေးခြင်းဖြစ်ပါတယ်။ဘုန်းကြီးကိုယ်တိုင်ကတော့အတိုးပေးခြင်းကြောင့်အပြစ်ရှိတယ်ဒီလိုလည်းမဟောပါဘူး။အတိုးပေးခြင်းကြောင့်အပြစ်မရှိဘူးဒီလိုလည်းမဟောပါဘူး။အကြောင်းကျိုးမျှသာဟောကြားပေးပါမယ်။ဒီတရားကိုနာယူပြီးတော့ကာယကံရှင်တွေကိုယ်တိုင်ကအပြစ်ရှိသလားမရှိဘူးလားဆိုတာဆုံးဖြတ်နိုင်ဖို့အတွက်ဒီတရားကိုဟောပေးရခြင်းဖြစ်ပါတယ်။အဲ့တော့ဒီတရားနှစ်ယောက်ကဘာဖြစ်လို့မေးရတာလဲဆိုတော့သူတို့မှာကပဝန်းကျင်မှာကြားနေရပါတယ်တဲ့။အတိုးပေးလို့ရှိရင်ငရေကြီးတယ်အပြစ်ပြစ်သိပ်ကြီးတယ်ဒီလိုလည်းပဲကြားနေရတယ်။သူတို့ရဲ့ကိုယ်ရိတ်ခံစားချက်ကလည်းပဲနှစ်ယောက်လုံးမှာသွားပြီးတော့တူညီချက်ရှိနေတယ်။ဒါလေးကိုဘာသူတို့ရဲ့မျက်နှာမှာပေါ်လွင်နေပါတယ်ပြီးတော့သူတို့ကလည်းပဲဒီအဖြေလေးကိုသူတို့ပြောပြကြတယ်။ဘာလဲဆိုတော့သူတို့မှာငကိုတော့ကတရားဥဒကားလည်းပဲလက်ထဲမှာအရင်းနှီးငွေမရှိပါဘူး။အရင်းနှီးငွေမရှိလို့ငွေတို့ပေးတဲ့ပုဂ္ဂိုလ်စီကနေပြီးတော့ယူပြီးတော့အရင်းနှီးလေးတွေလုတ်တယ်။နောက်ပြီးတော့အကျွေးတင်တဲ့ခါမှလည်းပဲသူစီကအကူကြီးတောင်းပြီးတော့ငွေပြန်ပြီးတော့ဆက်နိုင်ခဲ့တယ်။အဲ့တော့စိတ်ဆင်းရဲမှုဒဏ်တွေလွတ်ခဲ့တယ်။ခုချိန်မှာလက်ချီတော့ကနေတက်လာပြီးတော့အဲ့ဒီတရားဘုရားတရားမှာဘာဖြစ်သွားတယ်လဲဆိုတော့ယခုချိန်မှာကာရှိရှိတယ်သာသနာအတွက်ထောက်ပံ့လှူဒန်းနိုင်တယ်နောက်ပြီးတော့လုပ်ငန်းကြီးတွေရှိတယ်သာသမီတွေအတွက်ပညာရေးတွေလုပ်ပေးနိုင်တယ်အဲ့တော့သူဟာကျွေးပြီးခဲ့တဲ့ပုဂ္ဂိုလ်ကိုတရိယာတိုင်းမေတ္တာပွားပါတယ်တဲ့နောက်ပြီးတော့အခါကြီးရဲ့ကြီးတွေတကူလာတို့ဗရင်ကျောလာတို့ဆိုရင်သူ့အပေါ်မှာဒီလိုငွေထုတ်ပေးခဲ့လိုက်တဲ့အတွက်သူဟာဒီလိုဘဝမျိုးကိုရည်တည်နိုင်တယ်ယခုလိုဒါနာတရားတွေပြုနိုင်တယ်သာသမီတွေကိုအစဉ်မြဲမြဲပညာသင်ကြားပေးနိုင်တယ်အသိဉာဏ်ရရည်အတွက်တရားထံမှာလိုက်စားနိုင်တယ်ပေါ့အဲ့တော့သူအနေနဲ့ဒီလိုကျေးဇူးတရားတွေကိုမြင်ပြီးတော့အမြဲတမ်းအဲ့ဒီပုဂ္ဂိုလ်ရဲ့လုပ်ငန်းဆိုရင်ဦးစားပေးပြီးတော့လုပ်ဖြစ်ပါတယ်အဲ့တော့ကြားမှုနာဝရှိနေတာကအတိုးပေးလို့ရှိရင်ငွေတိုးပေးလို့ရှိရင်သိပ်ပြီးတော့ငရေကြီးတယ်အပြစ်ကြီးတယ်လို့လည်းတစ်ဖက်ကကြားမှုနေတယ်တဖက်ကလက်တွေ့ခံစားနေရတာကတော့သူကိုယ်တိုင်မှာစိတ်ချမ်းသာမှုတွေဒီလိုပေးမဲ့လူရှိလိုက်တဲ့အတွက်သူ့ဘဝမှာမြင့်တက်လာတာတွေကိုတွေးပြီးတော့သူ့မှာစိတ်ချမ်းသာမှုကိုယ်ချမ်းသာမှုအများကြီးဖြစ်ခဲ့တယ်။မိသားစုပညာရေးမြင့်တက်မှုအများကြီးဖြစ်ခဲ့တယ်။ကုသိုလ်တွေပြုမှုအများကြီးဖြစ်ခဲ့တယ်။အဲ့တော့ဒါတွေဟာအကျွေးပေးလိုက်တဲ့ပုဂ္ဂိုလ်ရဲ့အကြောင်းတရားကြောင့်သူ့မှာဒီလိုကိုယ်ချမ်းသာစိတ်ချမ်းသာစွာနဲ့နေနိုင်တာပါတဲ့။တဖက်ကလည်းပဲဒီလိုတွေးလိုက်တဲ့အခါအတိုးပေးခြင်းကြောင့်အပြစ်ရှိတယ်ဆိုတဲ့စကားကိုလည်းပဲသူ့စိတ်ထဲမှာလက်မခံခြင်း။အဲ့တော့မန္တလေးရဲ့လက်ဝတ်ယရနာဆိုင်ရှင်တယောက်ကလည်းပဲဒီလိုပဲသူတို့မှာမရှိခဲ့တော့ကအယူရတယ်။အခုချိန်မှာဒီတိုင်းပဲဒီပေးလိုက်တဲ့ပုဂ္ဂိုလ်ကိုကျေးဇူးတင်လို့အမြဲတမ်းကိုယ့်ရဲ့မိသားစုနဲ့တကွသွားသွားပြီးတော့အမြဲတမ်းကြောက်ပါတယ်ဆိုတာဒီအဖြေလေးတွေပေါ်လာတယ်။သူတို့စိတ်ထဲမှာဒီလိုကြားနေရတာကစိတ်ထဲမှာမချင်မရင်ဖြစ်နေပုံပေါက်ပါတယ်။အဲ့တော့ဘုန်းကြီးရလည်းပဲဒီတရားတော်လေးတွေကိုပြန်ပြီးတော့ပြောပြလိုက်ပါတယ်။နောက်ဆုံးမှာအပြစ်ရှိသလားမရှိဘူးလားဆိုတာကိုယ်ပိုင်ပဲဆုံးဖြတ်နိုင်ပါတယ်လို့ပဝန်းကျင်ကဆုံးဖြတ်တဲ့အဖြေဟာမှန်ကန်မှုမရှိပါနိုင်ပါဘူးဆိုပြီးဘုန်းကြီးရလည်းပဲပြန်ပြီးတော့ပြောခဲ့ပါတယ်။အဲ့တော့ဒါနဲ့ဆက်ပြီးတော့ဘုန်းကြီးတို့မြတ်စွာဘုရားကဘလို့ဟောကြားခဲ့တဲ့တရားလေးတွေရှိတယ်လဲဆိုတော့ဓမ္မပဒပါဠိတော်စိတ်တဝတ်မှာဟောကြားခဲ့တာရှိပါတယ်။တိတော်တိတံယန္တံပိရာဝေရီဝါပနဝေရိနံမိစ္ဆာပဏိတံစေတံပပိယောနံတတောဂရီတဲ့နောက်ကာထာတစ်ခုကကြတော့နာနံမာတာပိတာကိတာအင်ဂျေဝါပိစညာတကာတံမာပဏိတံစေတံတေယသောနံတတောဂရီတဲ့ဒီဒေသနာနှစ်ပုဒ်ကိုမြတ်စွာဘုရားကိုတော်တိုင်ဟောကြားခဲ့ပါတယ်အတိတ်တွေကဘာလဲဆိုတော့မိစ္ဆာပဏိတာစိတ်အမြဲတမ်းမှမှားရင်ဖောက်ပြန်တဲ့ညံပြင်းတဲ့စိတ်သက်ကတစ်မျိုးရှိတယ်။နောက်တစ်ချက်ကတမ္မာပဏိတာစိတ်တယ်။တမ္မာပဏိတာစိတ်ဆိုတာမုံမြတ်တဲ့စိတ်သက်မှန်ကန်တဲ့စိတ်သက်ဒီလိုစိတ်သက်ကတစ်မျိုးရှိတယ်ဆိုပြီးတော့
လောကမှာဘုန်းကြီးတို့စိတ်တွေဘယ်လောက်ပဲများနေနေအကျဉ်းချုပ်လိုက်ရင်နှမျိုးနှစားရှိတယ်တဲ့ဒါတွေကဘုန်းကြီးတို့ကုထုဇဉ်တွေတိခါတွေနဲ့အထူးသဖြင့်သက်ဆိုင်ပါတယ်အဲ့တော့တကူကမိစ္ဆာပဏိတာစိတ်အဲ့ဒီစိတ်ဟာမာယွင်းတယ်ဖောက်ပြန်တယ်အောက်တန်းကြတယ်ဒီလိုစိတ်တွေကတစ်မျိုးရှိတယ်တချို့တတဝါတွေကဒီလိုစိတ်တွေမျိုးကိုပိုင်ဆိုင်နေကြတယ်တချို့ကြတော့တမ္မာပဏိတာစိတ်တယ်တမ္မာပဏိတာစိတ်ဆိုတာမွန်မြတ်တယ်မှန်ကန်တယ်တဲ့ပြီးတော့သဘောထားမှန်တဲ့စိတ်တက်ပေါ့ဒီလိုစိတ်တက်ပိုင်ရှင်နေလည်းပဲလောကမှာရှိနေကြတယ်တဲ့အဲ့တော့မြတ်စွာဘုရားကဘလို့ဟောလိုက်လဲဆိုတော့နာတံမာတာပိတာပိတာအင်ကြီးဝါပိစညာတကာသမ္မာပဏိတံစိတ်တံတေယသောနံတတော်ကရီတဲ့ဘုန်းကြီးတို့မိဘတွေဆိုတာဆွေမျိုးသားချင်းတွေဆိုတာကိုယ့်ရဲ့သားသမီးတွေတချို့သားသမီးချင်းမရှိတဲ့ပုဂ္ဂိုလ်တွေကကိုယ့်ရဲ့တူတွေတူမတွေကိုသိပြီးတော့ချစ်မြတ်လို့ကြတယ်ချင်းမြေလို့တဲ့အတွက်သူတို့ကိုအမွေတွေပေးတယ်ကောင်းကျိုးချမ်းသာတွေခံစားရအောင်လုပ်ပေးတယ်အဲ့တော့မိဘတွေလုပ်ပေးနိုင်တဲ့ချမ်းသာဟာဘုန်းကြီးတို့ဘယ်ချမ်းသာကိုမမီဘူးတော့ဆိုရင်တမ္မာပဏိတံစိတ်တံတေယသောနံတတော်ကရီတဲ့မှန်မှန်ကန်ကန်ထားတဲ့စိတ်အင်မတန်မှမွန်မြတ်ဖြူစင်တဲ့စိတ်တဲ့အဲ့ဒီစိတ်တဲ့ကမိဘတွေလုပ်ပေးတဲ့ချမ်းသာတဲ့ချမ်းသာပေါင်းများစွာကိုလုပ်ပေးနိုင်ပါတယ်တဲ့တိုင်းတာလို့မရပါဘူးတဲ့ဘုန်းကြီးတို့မိဘတွေပိသားသမီးကိုငွေပေးနိုင်တယ်ဆိုတော့ဒီတဘောကပဲချမ်းသာကိုပေးနိုင်တယ်ဒါတောင်မှစကြဝဠာနဲ့စီစိမ်နေမပေးနိုင်ပါဘူးအဲ့ဒီမိဘတွေချင်းမျိုးတွေမပေးနိုင်တဲ့ချမ်းသာတွေကိုအင်မတန်မှမွန်မြတ်ဖြူစင်တဲ့စိတ်ဓာတ်လေးကပေးနိုင်ပါတယ်တဲ့ဒီမွန်မြတ်ဖြူစင်တဲ့စိတ်ဓာတ်လေးထားလိုက်လို့ရှိရင်ဒီဘောမှာလည်းပဲချမ်းသာတယ်နောက်ဘောမှာလည်းပဲလူချမ်းသာနှချမ်းသာတွေခံစားနိုင်တယ်ဒါတွေမိဘကမပေးနိုင်ပါဘူးနောက်ပြီးတော့ဇန်ချမ်းသာ၊မချမ်းသာ၊ဖိုးချမ်းသာ၊နိဗ္ဗာန်ချမ်းသာအထိဟောဒီမှန်ကန်မွန်မြတ်တဲ့ကုသိုလ်စိတ်ဓာတ်လေးပေးနိုင်တယ်တဲ့ကုသိုလ်စိတ်ဓာတ်မှန်အောင်ထားပါတယ်။ဒါမြတ်စွာဘုရားဟောကြားခဲ့ပါတယ်။ဒါကြောင့်နိဗ္ဗာန်ချမ်းသာအထိခံစားခြင်းမှာမိဘတွေမပေးနိုင်တဲ့ချမ်းသာမျိုးကိုလိုချင်ပါတယ်ဆိုလို့ရှိရင်စိတ်ကိုမှန်မှန်ကန်ကန်ကောင်းကောင်းမွန်မွန်ဖြူဖြူစင်စင်ထားရပါတယ်ဆိုတာဒီကောက်ချက်လေးထွက်လာခဲ့ပါတယ်။နောက်တစ်ခုကဘာလဲဆိုတော့တိသောတိတံယတံကိရာဝေရီဝါပနဝေရိနံမိစ္ဆာပဏိတံစေတံပပိယောနံတတောကရီတဲ့ဘုရားတို့မိစ္ဆာပဏိတာစိတ်မှားမှားယွင်ယွင်ထားတဲ့စိတ်ကလေးရှိပါတယ်အဲ့ဒီမှားမှားယွင်ယွင်ထားတဲ့စိတ်ကြီးကဘလို့အစွမ်းထက်တယ်လဲဆိုတော့ယန္တုတွေနောက်ပြီးတော့တကုဓမြတွေဒီယန္တုတွေတကုဓမြတွေရဲ့ယန္တုတယောက်တကုဓမြတယောက်ယန္တုကိုတွေ့ပြီဆိုလို့ရှိရင်သူတို့ဟာတက်ကြဖြတ်ကြအကျိုးမဲ့ပျက်စီးခြင်းလောက်ကြအင်းနီမီတွေရှုကြ၊သာသမီတွေကိုညှင်းဆဲကြ၊ဤမျိုးစုံနဲ့တက်ရှိတက်မဲ့တွေပျက်စီးအောင်လုပ်ကြပါတယ်။အဲဒီလောက်တာတဲ့တကုဒ္ဓမြတွေရန်သူတွေလောက်တာတဲ့ပူဆိုးတဲ့ဒုက္ခမျိုးဘယ်သူကလုပေးနိုင်တယ်လဲဆိုတော့မေစာပဏိတံစိတ်တံပါပိယောနံတတောကရီတဲ့။မှားမှားယွင်ယွင်ထားတဲ့စိတ်အင်မတန်မှအောက်တန်းကျနှိမ့်ကျတဲ့စိတ်တက်ကအဲဒီရန်သူတွေတကုဒ္ဓမြတွေလုံမပေးနိုင်တဲ့ဒုက္ခဆင်းရဲတွေတဲ့ပို့ပြီးတော့သူကပေးနိုင်ပါတယ်တဲ့ဆိုးကျိုးပေးနိုင်တယ်ဘုန်းကြီးတို့ရန်သူတွေကဒီတဘဝမှာတေအောင်တတ်နိုင်တာပဲရှိပါတယ်ငရဲရအောင်လုံမပေးနိုင်ပါဘူးတရိစ္ဆန်ဖြစ်အောင်လုံမပေးနိုင်ပါဘူးအပေကြအောင်လုံမပေးနိုင်ပါဘူးဘုန်းကြီးတို့မှားမှားယွင်ယွင်ထားတဲ့အင်မတန်အောက်တန်းကျတဲ့စိတ်ဓာတ်ကတော့အဲ့ဒီရန်သူတွေအဲ့ဒီတကုထမြတွေလုံမပေးနိုင်တဲ့ဆင်းရဲမျိုးငရဲမှာနှစ်ပေါင်းများစွာကြတဲ့ဒဏ်တွေကိုအဲ့ဒီမှားမှားယွင်ယွင်ထားတဲ့စိတ်ကလုံပေးပါတယ်လို့ဘုန်းကြီးတို့ဖြေဆိုခဲ့ပါတယ်ဒါမြတ်စွာဘုရားဟောကြားခဲ့တဲ့တရားအဲ့တော့စောစောကမေးခဲ့တဲ့မိကွန်းမှာအတိုးပေးခြင်းကြောင့်အပြစ်ရှိပါသလားလို့ဒီမိကွန်းလေးကိုမေးလိုက်တယ်အဲ့တော့အဖြေကအတိုးပေးတဲ့ပုဂ္ဂိုလ်မှာတဏ္မာပဏိတာစိတ်စိတ်ထားမုံမြက်ပါရဲ့လားဒါလေးကိုစစ်ဆေးဖို့လိုအပ်ပါတယ်နောက်ပြီးတော့ဒီပုဂ္ဂိုလ်ဟာမိစ္ဆာပဏိတာစိတ်မှားမှားယွင်းယွင်းထားတဲ့အင်မတန်မှအောက်တန်းကျတဲ့စိတ်တည်းနဲ့အတိုးပေးနေပါသလားဒီပေါ်မှာမူတည်ပါတယ်အင်မတန်အောက်တန်းကျတဲ့စိတ်တက်မှားယွင်းနေတဲ့နှိမ့်ကျနေတဲ့စိတ်တက်နဲ့အတူပေးနေပါတယ်ဆိုရင်အပြစ်ရှိတယ်လို့ဖြေရပါမယ်အပြစ်ရှိတာမှရိုးရိုးငရဲကြမှာမဟုတ်ဘူးအဝိဇ္ဇငရဲထီတောင်ရောက်သွားနိုင်ပါတယ်ဘာဖြစ်လို့လဲမှားမှားယွင်းယွင်းထားတဲ့စိတ်ဟာရန်သူတွေလုပ်တဲ့ဒုက္ခတွေသူဟာစာပေါင်းများစွာပို့ပြီးတော့လုံနိုင်စွမ်းရှိတယ်လို့မြတ်စွာဘုရားသေချာဟောကြားတော်မူခဲ့ပါတယ်နောက်ပြီးတော့ဒီလိုတိုးပေးတဲ့လုပ်ကူပဲမှန်မှန်ကန်ကန်စိတ်ထားနဲ့ကျူပူစင်းစင်းစိတ်ထားနဲ့လောက်ကြမယ်ဆိုလို့ရှိရင်ဘာဖြစ်လဲသေရသောနံတတော်ကလေးတဲ့အဲ့ဒီလိုစိတ်ထားမှန်ကန်တယ်စိတ်ထားဖြူစင်တယ်စိတ်ထားမြင့်မြတ်တယ်ဆိုလို့ရှိရင်လည်းပဲမိဘတွေမပေးနိုင်တဲ့ဇန်ချမ်းသာ
နိဗ္ဗာန်ချမ်းသာမချမ်းသာဖိုးချမ်းသာဒီချမ်းသာတွေအထိပေးသွားနိုင်ပါတယ်လို့ဒီလိုဆိုလို့ရင်ဖြစ်ပါတယ်အဲ့တော့ခွန်ကြီးတို့ဒီမေခွန်းရဲ့ဖြေဟာကိုယ့်ကိုယ်ကိုမေးရမှာပဲငါဟာဘလို့ကြီးပဲကျက်နဲ့ပေးနေတာလေငါဟာငါ့အတွက်ငါ့မိသားစုအတွက်အင်မတန်ကြီးပွားခြင်းနဲ့စိတ်တန်တန်နဲ့ဒီစိတ်တက်တက်တက်နဲ့ဘသူသေးသေးငတိမာပြီးရောဆိုတဲ့စိတ်နဲ့ငါပေးနေတာလားဒါလေးကိုခွန်ကြီးတို့စဉ်းစားသင့်ပါတယ်ဒီလိုမှမဟုတ်ဘဲနဲ့ပဝန်းကျင်ဒုက္ခရောက်နေတယ်စောစောကခွန်ကြီးပြောခဲ့တဲ့လုပ်ငန်းရှင်တွေပေါ့ဒီလုပ်ငန်းရှင်တွေမှာစောစောကငွေပင်ငွေရင်းများများမရှိခဲ့ပါဘူးအဲ့တော့ဒီလိုအတိုးပေးလိုက်တဲ့ဒီငွေလေးတွေကိုအရင်ကြီးပြုပြီးတော့ကြိုးစားတယ်တစ်ခါတည်းရင်အကျွေးတွေတင်တယ်ဒီအကျွေးတွေတင်တဲ့အခါသွားပြီးတော့ကူညီတောင်းတယ်ဘုရားချောချောမောမောပေးလိုက်တဲ့အခါအကျွေးတွေကျေသွားတဲ့အတွက်စိတ်ချမ်းသာမှုဒါမျိုးလေးတွေခံစားခဲ့ရတယ်တစ်ပြေးချင်းနဲ့စီးပွားတွေတက်လာခဲ့တယ်အဲ့တော့ပေးတဲ့ပုဂ္ဂိုလ်ဟာဒီလိုကူညီခြင်းနဲ့စိတ်လေးသာရှိခဲ့မယ်ဆိုရင်ဒီချမ်းသာအလုံးကိုချမ်းသာစိတ်ချမ်းသာပညာရေးအလုံးကိုဘယ်သူကပေးရရောက်တယ်ဆိုရင်အဲ့ဒီအကျွေးပေးတဲ့အတိုးပေးတဲ့ပုဂ္ဂိုလ်ကနေဒီစိတ်ဓာတ်တွေဒီချမ်းသာမှုတွေကိုပေးရရောက်တယ်တဲ့အဲ့ဒီလိုစိတ်ဓာတ်မျိုးနဲ့ပေးလိုက်လို့ရှိရင်လည်းဘုန်းကြီးတို့အပြစ်ဆိုတာမရှိပါဘူးနောက်ဆုံးအပြစ်မရှိတဲ့အပြင်နိဗ္ဗာန်ချမ်းသာတိရောက်စေတတ်ပါတယ်လို့ဒီလိုပဲဖြေရပါမယ်အဲ့တော့အဖြေမှန်ကိုတော့ကိုယ့်အကူပဲဖြေနိုင်စွမ်းရှိရပါမယ်ဘုန်းကြီးတို့ကနိဗ္ဗာန်ပါဗျာဘုန်းကြီးတို့ပြောလို့ရပါတယ်ဘုန်းကြီးတို့ရှိခဲ့တဲ့ဝါလည်းပဲဒီလိုကိစ္စတွေရှိခဲ့သေးတာပေါ့ဘုန်းကြီးတို့ဒုတိယကမ္ဘာစစ်မဖြစ်ခင်စာအုပ်ထဲမှာတခုဖတ်ဘူးလေစာရေးဆရာဒါရိုက်တာကြီးရွှေတုံးပြည်အောင်ကြီးတဲ့စာအုပ်ထဲမှာအဲ့တော့ဘုန်းကြီးတို့ကမ္ဘာစစ်မဖြစ်ခင်တုန်းကဂျေဂျီမြို့နယ်မှာအင်ဂျီ60လောက်ရှိတဲ့ရွာတွေပါမှာတာမိတာဖာ3ယောက်နေကြတယ်မိဘတွေကတော်တထေးတွေလက်ရည်က300လောက်ချမ်းသာပါတယ်အဲ့တော့တဦးဒီသောတမီးလေးရဲ့နာမည်ကခင်ညွန့်ွယ်လို့ခေါ်တယ်တဲ့ကျုပ်ရရလည်းပဲအင်မတန်လှပပြည့်ပြည့်ပါတယ်အဲ့တော့ဒီမိသားစုတည်းမှာဘသူရောက်လာတယ်ဆိုတော့အဲ့ဒီအချိန်မှာပဋိညုံမှာနေတဲ့လူမျိုးသားတစ်ယောက်ကအတိုးပေးတဲ့ပုဂ္ဂိုလ်တစ်ယောက်ကရောက်လာပြီးတော့သူ့မှာလည်းပဲပုံစံဆိုင်ရှိတယ်အဲ့တော့ဒီမိသားစုမှာလည်းပဲကုံရောင်ကုံဝဲလည်းပဲအိမ်မှာဆိုင်ပွင့်ထားတယ်တောင်သူလည်းဓမ္မလုပ်ဖို့လည်းပဲလေယာရီကဧက300လောက်ရှိတော့ပစ္စည်းမလိုအပ်ပါဘူးမလိုအပ်ပေမဲ့လူမျိုးသားဖြစ်တဲ့ပုဂ္ဂိုလ်ကသူတို့မိသားစုကိုဖော်ဖော်ရွရွပေါင်းပြီးတော့ပစ္စည်းကိုလိုအပ်တာယူပါမပေးပါနဲ့ငွေကြေးအဓိကမဟုတ်ပါဘူးနဲ့ဒါမျိုးတွေပြောတယ်ပေါ့စကားကတိတ်ပြီးတော့ချိုတာတာပဲလက်ကလည်းပဲအင်မတန်မှရဲ့ရောတယ်အဲ့တော့မိသားစုမှာခွန်ကြီးတို့မြန်မာတွေကတစ်ခါတည်းရန်ပြည်စုံမှုရှိလာပြီဆိုရင်မလုပ်တယ်လေဆိုတော့မိခင်ဖြစ်တဲ့လူကလည်းပဲတိတ်သဘောကောင်းတဲ့ပုဂ္ဂိုလ်ပဲဆိုပြီးတော့စည်ရင်အင်းနေတရားမလုပ်ဖခင်ဖြစ်တဲ့ပုဂ္ဂိုလ်ကလည်းပဲငါတို့အတွက်ကူညီကယ်မမဲ့ပုဂ္ဂိုလ်ပေါ်လာပြီဆိုပြီးဘာလုပ်တယ်ဆိုတော့ဖျားသွားလိုက်ကြောင်းတက်လိုက်စီပွားရေးကိုပြစ်ထားတော့တာပဲကြောင်းကြကိုမဆိုင်တော့အဲ့တော့ဒီလိုနဲ့၃နှစ်လောက်ကြာတဲ့အခါမှာအလုံးလေယာရီရမရမိုးရီရပေါင်းစသည်ဖြင့်စီပွားရေးကပ်ပြက်ကြီးဖြစ်လာခဲ့တယ်။ကဘာစစ်ကလည်းပဲနှီးလာခဲ့တယ်။အဲ့တော့ဘာဖြစ်သလားတဲ့ဆိုတော့စီပွားရေးကပ်ပြက်ကြီးဖြစ်လာတော့ဆိုင်နေရာလည်းပဲရောင်းမကောင်းအဲ့ဒီအချိန်ကြမှာစောစောကတိုးပေးနေတဲ့ပုဂ္ဂိုလ်ကလာပြီးတော့စည်ရင်းစာရွက်ကြီးနဲ့အရင်းငွေကဒီလောက်ကျပါတယ်ဒီသုံးနှစ်အတွင်းမှာအတိုးတွေကဘယ်လောက်ကျပါတယ်ဆိုတော့သူတို့ခံမှန်းတာနဲ့တခြားကြီးဖြစ်ပြီးတော့ငွေကိန်းတန်းကြီးရဲ့အသိကြီးမားသွားပါတယ်အဲ့ဒီအချိန်မှာသူတို့ကမျိုးမျိုးတောင်းပန်ပြီးမဲ့ဟိုကမရဘူးမရတော့နောက်ဆုံးမှာဘာဖြစ်တယ်လဲဆိုတော့လေယာဉ်တွေကိုသိမ်းယူတယ်နောက်ပြီးတော့လက်ဝတ်လက်စားတွေကိုသိမ်းယူတယ်နောက်ဆုံးမှာဘာပြောလာတယ်လဲဆိုတော့အိမ်ကိုပဲသိမ်းယူတော့မယ်ဆိုပြီးတော့ဒါမျိုးယာစတင်ပေးလာခဲ့ပါတယ်ပေးလာတော့မိဘဖြစ်တဲ့ပုဂ္ဂိုလ်ရာလည်းပဲစိတ်ဆင်းရဲကိုဆင်းရဲအင်မတန်မှချမ်းချမ်းသာသာနဲ့တောတထည့်ဖြစ်နေနေလာခဲ့ရတယ်နေလာခဲ့ရတဲ့အချိန်မှာခွန်ကြီးတို့ဒီလိုဖြစ်ပျက်တွေဖြစ်လာတော့ညည်ရင်နဲ့မျက်ခွတ်မပြတ်တော့ဘူးပေါ့အဲ့ဒီလိုအချိန်မှာဒီပုဂ္ဂိုလ်ကဘာပြောတယ်လဲဆိုတော့တကယ်လို့တင်တို့ရဲ့သမီးနဲ့ကျွန်တို့ကိုပေးစားလို့ရှိရင်ရွှေတွေလည်းပြန်ပေးပါမယ်။လေယာဉ်တွေလည်းပြန်ပေးပါမယ်။နေစရာအိမ်ကိုလည်းမသိမ်းပါဘူးဆိုပြီးတော့အဲ့ဒီလိုလုပ်ခဲ့တယ်။လုပ်ပြီးတော့ဒီလိုနည်းနဲ့မိဘတွေကလည်းပဲတမီးလေးကိုဒီလိုနည်းနဲ့ပေးစားလိုက်ရတယ်။အဲ့တော့ဘာဖြစ်လဲ?စိတ်ဆင်းရဲမှုများစွာနဲ့မိဘတွေလည်းရှေ့ဆင်တော့ဆင်းဆုံးသွားတယ်။အားလုံးပစ္စည်းသိမ်းပြီးတော့လူပါသိမ်းသွားပါတယ်တဲ့။ဒါဟာခွန်ကြီးတို့ဒုတိယကမ္ဘာစစ်မဖြစ်ခင်တော့ရေကြီးမြို့နယ်မှာအင်ဂျီ60လောက်ရှိတဲ့ရွာလေးတွေပါမှာတကယ်ဖြစ်ပျက်ခဲ့တဲ့ဇက်လန်းလေးပါ။အဲ့တော့ဒီလိုပုံကိုယ်ကြီးကြတော့စဉ်းစားကြည့်နော်အတိုးပေးခြင်းကြောင့်အပြစ်ရှိပါသလားဆိုတော့သူ့ရဲ့ကြီးရွယ်ချက်ကတိတ်ကြီးမာလွန်းတယ်သူ့ရဲ့ကြီးရွယ်ချက်ကပထမပစ္စည်းပေးမယ်ပေါ်ပေါ်ရွရွဆက်ဆံမယ်မလိုချင်လည်းပဲပစ္စည်းတွေအတင်းထုတ်ပေးမယ်ပြီးတဲ့အခါမှာ
ဒုက္ခရောက်နေတဲ့အချိန်ကျတော့မကူညီတဲ့အပြင်ငွေကိုယူတယ်နောက်ပြီးတော့ပစ္စည်းကိုသိမ်းတယ်နောက်ဆုံးလူဘဝမျိုးသွားကြပါတယ်အဲ့တော့ဒီလိုစိတ်သက်တည်နေဘုန်းကြီးတို့အတိုးပေးတယ်ဆိုရင်ဒီလိုပုဂ္ဂိုလ်မျိုးရာဘာဖြစ်မလဲတည်တဲ့အခါမှာအပြစ်ရှိုံနဲ့မကပါဘူးရိုးရိုးအပေငရဲကြုံနဲ့မကပါဘူးဝီဇိအထိရောက်သွားနိုင်တယ်လို့ဒီလိုဆုံးဖြတ်လို့ရပါတယ်ဘုန်းကြီးတို့2006ခုနှစ်တုန်းကနိုဘယ်ငြိမ်းချမ်းရေးဆုရခဲ့တဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကဘုန်းကြီးတို့မိုဟာမက်ယူနက်ဆိုတဲ့ပုဂ္ဂိုလ်တယောက်ကြတော့သူတို့ဘင်္ဂလားဒေ့ရှ်နိုင်ငံမှာ84ခုနှစ်လောက်ကအငတ်ဘေးကြီးဖြစ်သွားတယ်ဖြစ်သွားတော့ဒီအငတ်ဘေးကြီးကိုခြေပြုတ်ပြီးတော့သူဟာစီးပွားရေးတက်ကတူစီးပွားရေးပွဲရတဲ့ပုဂ္ဂိုလ်ဖြစ်တယ်အဲ့တော့သူဟာဘာဖြစ်လဲဆိုတော့အသေးစားဗန်ချင်းငွေလေးတွေတီထောင်ပြီးတော့ဆင်းရဲတဲ့ပုဂ္ဂိုလ်တွေကိုလိုက်ပြီးတော့ငွေတို့ခြေတယ်ခြေတဲ့အခါမှာလည်းပဲသူဟာပညာသင်လို့ရှိရင်အတိုးကဘလောက်နောက်ပြီးတော့စာဝန်ကြီးရဲ့အတွက်စီပွားရေးအတွက်ဆိုရင်အတိုးကဘလောက်မြတ်မြတ်တတလေးဖြစ်အောင်ဆင်းရဲတဲ့လူတွေဘက်ကရက်တည်ပြီးတော့နေခဲ့ပါတယ်ခုချိန်မှာသူဒီပုဂ္ဂိုလ်ကြီးကကဘာကျော်ဖြစ်ပြီးတော့ခွန်ကြီးတို့နိုဘယ်ငြိမ်းချမ်းရေးဆုကိုရသွားခဲ့ပါတယ်အဲ့တော့ဒီလိုစိတ်ဓာတ်နဲ့ပေးနေတဲ့ပုဂ္ဂိုလ်တွေကြတော့အပြစ်ရှိပါသလားလို့မေးရင်လုံးဝမရှိပါဘူးအပြစ်မရှိတဲ့အပြင်ဆင်းရဲသားတွေရဲ့နှလုံးသားထဲမှာခံစားနေရတဲ့ကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုဒီကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုတွေကိုခွန်ကြီးတို့ပယ်ရှားပေးတယ်ချမ်းသာတော့အောင်လှုပ်ဆောင်ပေးတယ်ပညာတတိတွေဖြစ်အောင်ရေတောင်မြောက်ပေးတယ်ဒါဆိုလို့ရှိရင်ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်မဟုတ်လည်းပဲမျှော်လင့်ချက်ကင်းမဲ့စွာနဲ့တနည်းအားဖြင့်မျှော်လင့်ချက်မထားဘဲနဲ့ကူညီလိုက်တဲ့အတွက်ပါရမီကုသိုလ်တွေဖြစ်ပြီးတော့ဒီပုဂ္ဂိုလ်မျိုးတွေဟာလည်းနိဗ္ဗာန်တည်းရောက်စေတတ်တယ်နိဗ္ဗာန်ချမ်းသာတည်းခံစားနေတတ်တယ်တဲ့ဒါပါလဲဆိုတော့တမ္မာပဏိတာစိတ်ရှိလို့ပါအဲ့တော့စောစောကပုဂ္ဂိုလ်ကြတော့ရေကြီးမျိုးနယ်မှာဖြစ်ပျက်ခဲ့တဲ့ဇလန်းတွေကအကျွေးရှင်လူမျိုးကြကြတော့မိစ္ဆာပဏိတာစိတ်စိတ်တက်ကတိတ်ပြီးတော့အောက်တန်းကြတယ်အစကလေးကဗဇက်ကချူချူတာတာပြောပြီးမဲ့ပစ္စည်းတွေရေရောပြီးမဲ့ကြီးမှန်းချက်ပန်းတိုင်ကတိတ်ကြီးမာလွန်းတယ်တဲ့အဲ့ဒီလိုပုဂ္ဂိုလ်မျိုးကြတော့အပြစ်ရှိုံနေမကဘူးငရဲအထိရောက်သွားနိုင်ပါတယ်အဲ့ဘုန်းကြီးတို့လည်းပဲဒီတိုင်းပါပဲချမ်းသာစင်ရဲ့ကြွားချနေသမျှဒီကိစ္စလေးတွေဟာအမြဲတမ်းရှိနေပါတယ်ဒီကိစ္စလေးတွေရှိနေသမျှကျွေးပေးတာတို့အတိုးပေးတာတို့အတိုးယူတာတို့အမြဲတမ်းရှိနေပါတယ်အဲ့တော့မိမိတို့ကမိမိတို့ကိုယ်ကိုမိမိတို့သုံးသက်ကြည့်ရပါမယ်။ငါတို့ကဘယ်လိုစိတ်ထားနဲ့အတူပေးနေတယ်လဲ။ငါတို့ကဘယ်လိုစိတ်ထားနဲ့မပေးဘူးလဲ။ဒါမျိုးလေးတွေဆုံးဖြတ်ရပါမယ်။စောစောကရေကြည်မျိုးနယ်မှာဖြစ်ခဲ့တဲ့ဖြစ်ပျက်တိုးပေးတဲ့ပုဂ္ဂိုလ်လိုစိတ်သက်မျိုးနဲ့လုပ်ပြီးဆိုရင်ဒီလိုပုဂ္ဂိုလ်မျိုးဟာအတူပေးခြင်းကြောင့်အပြစ်ရှိပါတယ်လို့ဒီလိုပဲဆုံးဖြတ်ရပါတယ်။အတူပေးခြင်းကြောင့်ငရဲကြီးပါတယ်လို့ဒီလိုပဲဖြေဆိုလို့ရပါတယ်။သောသောဘုန်းကြီးကဘင်္ဂလားဒေ့ရှ်နိုင်ငံကနိုဘယ်ငြိမ်းချမ်းရေးဆုရခဲ့တဲ့ပုဂ္ဂိုလ်မျိုးလို့ဆင်းရဲသားတွေအတွက်တတ်တတ်မတ်တီဖို့ကူညီဖို့ဆိုပြီးတော့ငွေချေးပံသေးစားလေးတွေလုပ်ပေးတယ်။အဲ့ဒီလိုမလုပ်နိုင်တော့မှကိုယ်နဲ့နှိစက်နေတဲ့ဒုက္ခရောက်နေတဲ့ပုဂ္ဂိုလ်လေးတွေကိုတဏှာနဲ့များကူညီတယ်။အတူပေးတဲ့အချိန်မှလည်းပဲညာညာတာတာညာညာတာတာဖြစ်အောင်လုပ်ပေးတယ်။သူတို့ချမ်းသာပါစေဆိုတဲ့စိတ်နဲ့မပြေလည်တဲ့ပြဿနာတွေပြေလည်ပါစေဆိုတဲ့စိတ်နဲ့စိတ်ကောင်းစိတ်မြတ်နဲ့လုပ်လို့ရှိရင်လည်းပဲဘုန်းကြီးတို့ဒါရီယာမိဘတွေမပေးနိုင်တဲ့ချမ်းသာမျိုးဇန်ချမ်းသာမချမ်းသာဖိုချမ်းသာနိဗ္ဗာန်ချမ်းသာတွေတိပေးနိုင်ပါတယ်လို့ဒါမြတ်စွာဘုရားကပေါ်ကြတော်မူခဲ့တဲ့တရားဒေသနာတော်ပါအဲ့ဒီတရားဒေသနာတော်ကိုကောက်ချက်ချကြည့်လို့ရှိရင်အကျိုးပေးနေတယ်ဆိုတဲ့လုပ်ငန်းစဉ်ဟာအဓိကမကြပါဘူးဘယ်လိုစိတ်နဲ့ပေးနေတယ်လဲဆိုတာအဓိကကြားသွားပါတယ်အဲ့တော့ခေါင်းကြီးတို့ဗုဒ္ဓဘာသာဝင်မြန်မာလူမျိုးတွေရဲ့တခါတည်းရန်ကြတော့စဉ်းစားဉာဏ်အားနေတတ်ပါတယ်ဘယ်လိုအားနေတယ်လဲဆိုတော့တခါတည်းကမှာကောင်းတာလုပ်နေလို့ရှိရင်ဟာသူတော်ကောင်းတယ်လို့ပြောထကြပါလေ။ဘုန်းကြီးတို့တကယ်ရတော့မြတ်စွာဘုရားရှင်ရဲ့လိုကြတော့ကောင်းတာလုပ်တိုင်းသူတော်ကောင်းမဟုတ်ပါဘူး။နံပါတ်၄လုပ်ငန်းကိုစီစဉ်ရပါလေ။နံပါတ်၄အဲ့ဒီလုပ်ငန်းကိုဘလို့စိတ်ထားနဲ့လုပ်နေပါတယ်လို့စီစဉ်ကြည့်ရပါလေ။လုပ်ငန်းမှန်ကန်ယုံနဲ့လုပ်ငန်းလေးကောင်းနေယုံနဲ့သူတော်ကောင်းဆိုတာမဖြစ်ပါဘူး။အဲ့ဒီလုပ်ငန်းပေါ်မှာထားတဲ့ရည်ရွယ်ချက်စိတ်တဲ့ကောင်းမှသူတော်ကောင်းဖြစ်တယ်တဲ့။ဘုန်းကြီးတို့မြန်မာနိုင်ငံမှာမြို့ကြီးတွေအသီးသီးရောတောရွာတွေရောဘယ်တင်ကြီးရဲ့ဥက္ကဋ္ဌဘယ်နေရာမှာဘောပကအဖွဲ့ဝင်စသည်ဖြင့်လူကြီးတွေလုံနေကြတယ်။တန်ခါတော်ရှင်မြတ်တွေလည်းပဲပရိယတ်ဇာတင်စာချတွေလုံနေကြတယ်တရားဟောတရားပြတွေလုံနေကြတယ်။အဲ့တော့ဒီလိုလုပ်ငန်းလေးလုပ်ယုံနေသူတော်ကောင်းဖြစ်ပါပြီလားဒါလေးကစံစစ်သင့်ပါတယ်။အဲ့တော့မြတ်စွာဘုရားရဲ့အလိုကြလုပ်ငန်းကောင်းလေးလုပ်ယုံနေသူတော်ကောင်းမဖြစ်သေးပါဘူး။ဒီလုပ်ငန်းကိုမိမိတို့ရဲ့ကျေးရွာတွေမှာအသင်းဖွဲ့တစ်ခုရဲ့ဥက္ကဋ္ဌစသည်ဖြင့်လုပ်ကြတယ်။နောက်ပြီးတော့ကျောင်းတိုက်တွေမှာဖခင်တွေမှာဘလို့လူကြီးမျိုးလုပ်ကြတယ်။
တန်ခါတော်ရှင်မြတ်တွေလည်းပဲစာတင်ကြစာချဘုန်းကြီးတရားဟောတဲ့ဘုန်းကြီးတရားပြတဲ့ဘုန်းကြီးဒီလိုလုပ်တွေလုပ်နေကြတာပါအဲ့တော့ဒီလိုလုပ်တွေကိုကြည့်ပြီးတော့ဒါရီယာမှန်ကန်ပါတယ်လို့ဆုံးချက်ဖို့အင်မတန်မှခက်ခဲပါတယ်ဘလို့စိတ်စေတနာနဲ့လုပ်နေတယ်လေဘုန်းကြီးတို့တန်ခါတော်ရှင်မြတ်တွေလည်းစာတင်စာချလုပ်နေတဲ့အခါမှာစာမှုပွဲအောင်ဖို့ဂုံရှိဖို့တရားဓမ္မတွေကိုနောက်လိုက်ဖို့နာမည်ကြီးဖို့တရားလို့ရှင်လည်းပဲနဝကမ္မတွေဘလို့ရဖို့ဘလို့ဖြစ်ဖို့နောက်ပြီးတော့တရားပြလို့ရှင်လည်းပဲကိုရိတ်သားမှလူစီဖို့ဒီလိုစိတ်သက်တွေကမှုန်နေလို့ရှင်ဒီလုပ်ငန်းဟာလုပ်ငန်းတော့မှန်ကန်ပါရဲ့စိတ်သက်မမှန်ကန်တဲ့အတွက်နိဗ္ဗာန်ရောက်စေတတ်တယ်လို့မြတ်စွာဘုရားမဟောခဲ့ပါဘူးဒီလိုပဲခေါင်းကြီးတို့လူအဖွဲ့စည်းတွေမှာလည်းပဲဘယ်အဖွဲ့မှာဥက္ကဋ္ဌဘယ်အဖွဲ့မှာတွင်ရင်မှုဘလောက်ပဲလုပ်ငန်းတွေကောင်းမွန်နေပါစေကိုကျိုးအတွက်ငါအတွက်ငါမိသားစုအတွက်ဆိုတဲ့စိတ်သက်နဲ့စီးပွားရေးနဲ့ပြည့်စုံကြအောင်လုပ်နေပါတယ်ဆိုရင်ဒီပုဂ္ဂိုလ်တွေဟာသူတော်ကောင်းကိုခေါ်ရတာခက်ပါတယ်အဲ့တော့ဒီလိုမှမဟုတ်ဘဲနဲ့အမျိုးဘာသာသာသနာအတွက်ကိုယ့်ရဲ့ယွာကြီးပွားဖို့အတွက်ကိုယ့်ရဲ့ယွာတွေရဲ့ပုဂ္ဂိုလ်တွေအသိဉာဏ်ရဖို့အတွက်ဒီလိုမေတ္တာစေနာဝန်းရံနဲ့လုပ်နေပြီဆိုရင်ဒီပုဂ္ဂိုလ်မျိုးဟာလုပ်ငန်းလည်းပဲကောင်းရုံနဲ့မကောက်စိတ်သက်တွေပါမှန်ကန်တဲ့အတွက်သူတော်ကောင်းလို့ခေါ်ရပါတယ်ခုလည်းပဲခေါင်းကြီးတို့ဒီတိုင်းပါပဲအတုပိဒါကိုကြည့်ပြီးတော့ဒီပုဂ္ဂိုလ်ဟာအပြည့်ရှိတယ်ဒီပုဂ္ဂိုလ်ကငရဲကြနိုင်တယ်ဒါမျိုးပြောလို့မရပါဘူးဘလို့စိတ်နဲ့ပေးနေတယ်လေမှန်ကန်တဲ့စိတ်နဲ့တမ္မာပရိဒတ်စိတ်နဲ့ပေးနေတာလားမှားယွင်းတဲ့စိတ်နဲ့အင်မတန်ဉာဏ်ဖြင့်အောက်တန်းကျတဲ့စိတ်နဲ့ပေးနေတာလားဒီလိုဖွဲခြားရပါမယ်အဲ့ဒီလိုဖွဲခြားမှာမှန်ကန်တဲ့စိတ်နဲ့ပေးရင်တစ်ဖက်သားပုဂ္ဂိုလ်ကြီးချမ်းသာသလောက်ဒီပုဂ္ဂိုလ်ကလည်းကုသိုလ်တွေရပြီနောက်ဆုံးမှာပါရမီမျိုးစေ့ဖြစ်သွားပြီးတော့နိဗ္ဗာန်တည်းမျက်မှောက်ပြုနိုင်ပါတယ်တကယ်လို့မှားယွင်းတဲ့စိတ်နဲ့ပေးမိပြီဆိုလို့ရှိရင်လည်းပဲဒီပုဂ္ဂိုလ်ကတစ်ဖက်သားဒီဒုက္ခရောက်တယ်။သူ့အတွက်လိုချင်တဲ့လောဘတွေရဲ့ထက်ဆင့်တိုးလာတယ်။ဒီစိတ်တွေကြောင့်မှားယွင်းတဲ့စိတ်ကြောင့်လည်းအပင်ငရဲ့အထိရောက်သွားနိုင်ပါတယ်တဲ့။ဒါလို့ဆိုရင်ဘုန်းကြီးတို့အချင်းချင်းအားဖြင့်အတိုးပေးခြင်းကြောင့်အပြစ်ရှိပါသလားဆိုတဲ့အဖြေကိုဒါလို့ဆိုရင်အချင်းချင်းအားဖြင့်နားလည်တော့ပါဘူး။ဒါလေးကိုရှင်းပြအောင်ဘုန်းကြီးကတာရကဇလန်းလေးတွေနည်းနည်းလေးပြောပြပါဦးမယ်။ဘုန်းကြီးကပထမဘာပြောပြခြင်းလဲဆိုတော့ဗိမိသာရမင်းကြီးရဲ့အကြောင်းကိုပြောပြခြင်းပါတယ်။ဘုန်းကြီးတို့ဗိမိသာရမင်းကြီးဆိုတာမြတ်စွာဘုရားပထမဝါဆိုပြီးတဲ့နောက်မှာဓမ္မစကြာအနတ္တလက္ခဏာတို့ခေါ်လိုက်တဲ့အတွက်ပိစာဝတ်ကြီး၅ဦးဟာရဟန္တာဖြစ်သွားပါတယ်။အဲဒီနောက်မှာယတမူရှိတဲ့တငယ်ချင်း54ယောက်ယတတိသာယောစု55ယောက်ရဟန္တာဖြစ်သွားကြပါတယ်။မြတ်စွာဘုရားကယန္တာ60ကိုဒေသစာတိကြွားခိုင်းပြီးတော့ကိုတော်တိုင်လည်းပဲဥရဝေလာတော်ကြွားတယ်။လံခီမဘဒဝကီညီနောင်၃ပါးနဲ့၃ချိန်နဲ့တွေ့တဲ့အခါမြတ်စွာဘုရားကတချို့သောတာပန်တချို့သကရာပန်တချို့အနာဂတ်ဖြစ်အောင်တရားတွေပြခဲ့တယ်။ဥရဝေလာတော်ကိုကြွားတော်မူတဲ့အခါမှာလည်းပဲဘုန်းကြီးတို့ဥရဝေလာကတ္တပမှုရှိတဲ့ညီနောင်၃ပါးနဲ့ယတိတထောင်ကိုအာထိတ်တတုတ်တံကိုနောက်ဆုံးဟောကြားပြီးတော့ယန္တာဖြစ်အောင်ခြေထွတ်တော်မူခဲ့ပါတယ်။အဲ့ဒီဥရဝေလာတော်ကနေပြီးတော့ရာဇီကျုံမြို့ကိုမြတ်စွာဘုရားကဗိမိသာရမင်းကြီးကကြွဖို့ရန်လျှောက်ထားလိုက်တဲ့အတွက်ပဋိညင်ပေးထားတဲ့အတွက်ရာဇီကျုံမြို့ကိုကြွရတယ်။အဲ့တော့မြတ်စွာဘုရားဟာတတ်တော်36နှစ်ပဲရှိပါသေးတယ်။အင်မတန်မှနှုတ်ပြူစေအင်မတန်မှတပ်ပယ်နေတဲ့အချိန်ပေါ့။အဲ့တော့မြတ်စွာဘုရားဟာတတ်တော်ဝါတော်ငယ်ငယ်ရွယ်ရွယ်နဲ့အဲ့ဒီအချိန်မှာဗိမိသာရမင်းကြီးလည်းပဲငယ်ငယ်ရွယ်ရွယ်နဲ့တွေ့တဲ့အခါမှာမြတ်စွာဘုရားရဲ့တရားကိုနာပြီးတော့ဗိမိသာရမင်းကြီးဟာပုံနာပေါင်းတသိန်းတသောင်းနဲ့အတူသောတာပန်ဖြစ်သွားတယ်တဲ့။ကျန်တဲ့တသောင်းကတော့တရဏဂုံပဲတည်ခဲ့ပါတယ်။အဲ့တော့ဘုန်းကြီးဆိုလိုတာဘာလဲဆိုတော့ဗိမိသာရမင်းကြီးဟာသောတာပန်အရိယာသူတော်ကောင်းလို့ဒါမျိုးလေးသိစေခြင်းပါတယ်။အဲ့တော့သောတာပန်အရိယာသူတော်ကောင်းကြီးလည်းဖြစ်တယ်။ရာဇဂျုံမြို့ကိုတိုင်းပြည်အုပ်ချုပ်နေတဲ့မင်းလည်းပဲဖြစ်တယ်။အဲ့တော့တနေ့တော့ရာဇဂျုံမြို့မှာထုံးစံတိုင်းဘာဖြစ်တယ်လဲဆိုတော့ရာဇဂျုံမြို့ရဲ့အဝေးမှာအင်မတန်မှဆုံးဖြတ်ကြတဲ့ဇနဘုတ်တောရွာလေးတွေမှာတပုံတွေထကြတပုံတွေထတော့တန်သူပြည်သားတွေဆင်းရဲကြလုပ်ငန်းမလုပ်နိုင်စာရေးတောက်ရေးပြဿနာတွေဖြစ်ဒီတဲ့ရင်ကိုဗိမိသာရမင်းကြီးကြားခဲ့ပါတယ်ကြားခဲ့တော့ဗိမိသာရမင်းကြီးကဘာပြောတယ်လဲဆိုတော့စစ်တပ်ရဲ့အကြီးအကဲဖြစ်တဲ့အမတ်ချုပ်တွေကိုခေါ်ပြီးတော့ကေဆတာဗနီပစ္စန်တန်အုတ်စီနတ်ထဗနီယမောင်တို့ကေဆတာသွားကြကုန်လို့ပိစံတန်အစွန်ပြကြနေတဲ့သဘုံလေးထနေတဲ့ကိုအိုစီနေတာစီပင်သူပွားအောင်ဆောင်ရွက်ကြကုန်လို့ဒီလိုမိန်ကြားတော်မူလိုက်တယ်။ဒါလေးကိုသေချာမှတ်ထားပါ။ဘုန်းကြီးပြီးရင်ပြန်ရှင်းပြမယ်။သောတာပန်ဖြစ်တဲ့ရှင်ပင်ကြီးကသဘုံလေးထနေတော့ဘာလုပ်ရတယ်ဆိုတော့အမောင်တို့တဲ့တင်းတို့သွားကြတယ်။သွားပြီးတဲ့အခါမှာတိုင်းသူပြည်သားတွေတကူတွေဓမြတွေသဘုံလေးဖေးရန်ကြောင့်
လောကန်စားသောမှုသိအဆင်းမပြေကြဘူးဆင်းရဲဒုက္ခရောက်နေကြတယ်။နောက်ပြီးတော့ပညာရေးတွေမပြေလည်ကြဘူး။စာရေးတောက်တာတွေလုပ်ငန်းကိုင်ခန်းတွေမပြေလည်ကြဘူး။အဲ့တော့ဒီပစ္စံတရေရက်ကိုတပုံးနေရန်ကနေပြီးတော့ငြင်းအေးအောင်ဆောင်ရွက်ပေးကြပါတိုင်းသူပြည်သားတွေစိတ်ချမ်းသာအောင်ကိုယ်ချမ်းသာအောင်သွားပြီးတော့ကြီးစုစောင့်ရှောက်ကြပါလို့အမိန့်ပေးလိုက်ပါတယ်။အဲ့တော့ဒီလိုအမိန့်ပေးလိုက်တဲ့အခါမှာဘုန်းကြီးတို့တချို့အင်မတန်မှထင်ရှားတဲ့ဘုံမူတွေစစ်သားတွေရဲ့ကြားသွားကြပါတယ်။ကြားသွားတော့သူတို့ကဘယ်လိုစဉ်းစားတယ်လဲဆိုတော့ဩတဲ့ငါတို့မှာတော့စစ်သားဖြစ်နေတော့စစ်တိုက်နေရတဲ့အတွက်စစ်တိုက်ထဲတဲ့စစ်တိုက်နေရတာကိုပျော်မွေ့နေတဲ့အတွက်အကုသိုလ်တွေလည်းပဲလုပ်မိကြတယ်။နောက်ပြီးတော့ငါတို့ရဲ့နှလုံးသားမှာအကုသိုလ်တွေကတနေ့တခြားတိုးနေတယ်တဲ့။အဲ့တော့ငါတို့ဘယ်နည်းနဲ့များအကုသိုလ်မကောင်းမှုကနေရှောင်ကျဉ်နိုင်ပါမလဲ။ဘယ်နည်းနဲ့များကုသိုလ်ကောင်းမှုတွေလုပ်နိုင်ပါမလဲလို့စစ်သားတွေဟာအင်မတန်မှထင်ရှားတဲ့တရားခိုင်ရေးမှထင်ရှားတဲ့ဘုံမှုတွေသူတို့ကတိုင်မြင်ပြီးတော့ကြံစည်ကြတယ်စဉ်းစားကြတယ်နောက်ဆုံးတော့သူတို့ဘယ်လိုဖြေထွက်လာလဲဆိုတော့ဟောဒီတာကီဝင်းຫນွယ်ပွားမြတ်စွာဘုရားရဲ့သားတော်ဖြစ်တဲ့ယဟန်တော်တွေကတော့အကျင့်လည်းပဲကောင်းကြကိုကျင့်သီလလည်းပဲပြည့်စုံကြငြင်းငြင်းချမ်းချမ်းမြတ်မြတ်တတ်တာလည်းနေကြတယ်အဲ့တော့ငါတို့ဟာယဟန်ဘုလက်ကိုရှိရင်တကယ်လို့ယဟန်ဖြစ်ဝင်လိုက်လို့ရှိရင်ယဟန်ပြလိုက်လို့ရှိရင်မကောင်းမှုကလည်းပဲရှောင်ပြင်ပြီးသားဖြစ်သွားနိုင်တယ်။ကုသိုလ်ကောင်းမှုတွေကိုလည်းပဲပြုလုပ်ရာရောက်မယ်။အဲ့တော့ငါတို့ယဟန်ဝတ်မှာပဲလို့အတွေးတွေပေါက်ပြီးတော့တချို့တင်ရှားနေတဲ့စစ်သားတွေဘုံမှုတွေတာရေးခိုင်ရေးကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေဟာယဟန်တော်တွေကိုသွားပြီးတော့သင်ခန်းဝတ်ကြပါလေ။ယဟန်တော်တွေကလည်းပဲဘာလုပ်ပေးတယ်ရှင်ပြုပေးလိုက်တယ်။နောက်ပြီးတော့ယဟန်ခံပေးလိုက်ကြတယ်။အဲ့တော့စောစောကဘယင်မင်းရဲ့ခိုင်းထားတဲ့စစ်တရဲ့အကြီးကဲဖြစ်တဲ့အမချုပ်ကြီးတွေကစစ်တိုက်ခါနေမှာဘုံမှုတွေချင်ရှားနေတဲ့တက်မှုတွေမတွေ့တော့မေးကြည့်တော့စုံစမ်းကြည့်တဲ့အခါမှာဘုံကြီးဝက်သွားပြီဆိုတာသူတို့ကြားလိုက်ရတော့ဩရှင်နေရဘာဖြစ်လို့များဒီစစ်သားတွေကိုမင်းမှုတန်းတွေကိုဘာဖြစ်လို့များသင်္ကန်းဝက်ပေးကြတာလဲရှင်ပြုတ်ပေးကြတာလဲယဟန်ခံပေးကြတာလဲဆိုစိတ်မသက်မသားနဲ့ကြည့်ရကြကြည့်ရပြီးတော့ဗိမိတာရာမင်းကိုသွားပြီးတော့တန်တော်ဦးတင်ရပါတယ်အဲ့တော့ဗေနိတာရမင်းလည်းပဲဒီအကြောင်းအကျိုးကိုသိသွားတဲ့အခါမှာတရားသူကြီးဖြစ်တဲ့အမတ်ကြီးတွေကိုခေါ်ပြီးတော့မေးပါတယ်အမတ်ကြီးတို့တဲ့ဒီရှင်ဘုရင်ရဲ့အမှုကိုထမ်းနေကြတဲ့အစိုးရအမှုထမ်းတွေကိုသင်္ကန်းဝတ်ပေးလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကိုဘယ်လိုပြစ်ဒဏ်များသတ်မှတ်ထားပါသလဲဒီပုဂ္ဂိုလ်ကဘယ်လိုပြစ်ဒဏ်များကျူးလွန်ရာရောက်ပါသလဲဘယ်လိုပြစ်မှုကိုကျူးလွန်ရာရောက်ပါသလဲလို့ဗေနိတာရမင်းကြီးကအဲ့ဒီတရားဆုံးဖြတ်တဲ့တရားသူကြီးအမတ်တွေကိုမိန့်တော်မူလိုက်တယ်။အဲ့တော့တရားသူကြီးတွေကတချို့ကလည်းပဲဗုဒ္ဓဘာသာဝင်တွေဖြစ်တယ်။တချို့ကလည်းပဲမဟုတ်ဘူး။အဲ့တော့မဟုတ်တဲ့ဗုဒ္ဓဘာသာဝင်မဟုတ်တဲ့အမတ်ကြီးတွေကတရားဥပဒေကိုတင်ပြကြတယ်။ရှင်မင်းမြတ်တဲ့ဇန်ခံတဲ့အခါမှာဥပ္ပဇေဆိုတာမိဘတပည့်ဖြစ်ပါတယ်။အဓိကကြပါတယ်။အဲ့တော့ဒီလိုစစ်သားတွေဒီလိုမင်းမှုတန်းတွေကိုဇန်ပြုပေးတဲ့ဥပ္ပဇေဆရာကိုခေါင်းဖြတ်ပါတဲ့ခေါင်းဖြတ်ထိုက်ပါတယ်။နောက်ပြီးတော့ကမ္မဝါစာရွတ်ပေးတဲ့တန်ဃာတွေကဒုတိယအရေးကြီးပါတယ်ဒီကိုယ်တော်တွေတန်ဃာကမ္မဝါစာရွတ်မပြီးရင်ယဟန်ဖြစ်မရောက်ပါဘူးဒါကြောင့်ကမ္မဝါစာရွတ်ဖက်တဲ့တန်ဃာတော်တွေကိုတော့ရှာထုတ်ပြီးတော့ဖြတ်ပစ်ထိုက်ပါတယ်နောက်ပြီးတော့တခါကာရကတန်ဃာဖြစ်နေကူညီကြတဲ့တန်ဃာတော်ရှင်မြတ်တွေကိုတော့နံရိုးတဝက်လောက်ကိုရိုက်ချိုထိုက်ပါတယ်တဲ့ဥပဒေမှာဓမ္မတက်မှာဒီလိုပဲရှိပါတယ်လို့ဗေမိတာရမင်းကိုလျှောက်တော့ဗေမိတာရမင်းကသောတာပန်အဲ့တော့သောတာပန်ဖြစ်နေတဲ့ရှင်မင်းကြီးစိတ်ထဲမှာတမျိုးဖြစ်သွားမှာပေါ့ခေါင်းကြီးတို့လည်းပဲဒကာဒကာမတွေလည်းပဲဗုဒ္ဓဘာသာဝင်တွေဖြစ်နေတော့တန်ဃာတော်ရှင်မြတ်တွေပေါ်မှာဒီလိုစီရင်နေဆိုရင်စိတ်ထဲဘယ်လိုခံစားရမလဲဒါလေးတွေးကြည့်ပေါ့ဒါတွေဟာတွေးကြည့်ရင်သိသားပါတယ်အဲ့တော့ဗေမိတာရမင်းကြီးကဘာလုပ်တယ်လဲဆိုတော့တရားရှင်ထံသွားတယ်သွားပြီးတော့ရှစ်ခိုးဝှချပြီးတဲ့အခါမှာမြတ်စွာဘုရားကိုလျှောက်တယ်မြတ်စွာဘုရားတဲ့သာသနာတော်ကိုမကြည်ညိုတဲ့တရာတရားအင်မတန်မရှိတဲ့တရာတရားမွဲတဲ့ပုံကိုယ်တွေဟာတစ်ချိန်မှာတိုင်းပြည်အုပ်ချုပ်မင်းလုံနိုင်ပါတယ်တဲ့အဲ့တော့ဒီလိုပုံကိုယ်တွေရှင်ပြန်ဖြစ်လာလို့ရှိရင်ဇန်တန်ဃာတော်တွေကိုဘာမှအကြောင်းမရှိအကြောင်းရှာပြီးအကြောင်းလေးနည်းနည်းပြပြီးတော့နှင်းစဲတက်ဖြတ်နိုင်ပါတယ်ဒါကြောင့်မို့မင်းမူတန်ဖြစ်တဲ့ပုံကိုယ်တွေကိုရှင်ယဟန်ပြုမပေးကြပါနဲ့မြတ်စွာဘုရားလို့ဗေမိတာရမင်းကြီးကလည်းမြတ်စွာဘုရားကိုလာပြီးတော့လျှောက်တယ်သူကရာဇကြိုပြီးမှဖြစ်တဲ့အတွက်ဗေမိတာရမင်းကြီးရဲ့သဘောတူညီချက်ရမှဒီတရားဟာဥပဒေဟာပေါင်းဝင်ပါတယ်။ခုတော့ဗေမိတာရမင်းကြီးကဒါမျိုးတွေဖြစ်သွားမှဆိုတဲ့အတွက်မြတ်စွာဘုရားကိုလာလျှောက်ပါတယ်။အဲ့တော့မြတ်စွာဘုရားကလည်းပဲဗေမိတာရမင်းကြီးကိုတရားကြီးတိုက်ကြွေးပြီးတော့ပြန်လွှတ်လိုက်တယ်။ဗေမိတာရမင်းလည်းပဲဝမ်းမြောက်ဝမ်းသာနဲ့တရားနာပြီးတော့မြတ်စွာဘုရားကိုကြောက်ပြီးတော့ပြန်သွားတယ်။
အဲ့တော့ယဟန်တော်တွေကိုမြတ်စွာဘုရားကစီဝေခံပြီးတော့ယဟန်တို့တဲ့မင်းမူတန်အစိုးရမူတန်ဖြစ်တဲ့ပုဂ္ဂိုလ်တွေကိုခွင့်ရမရဘဲနဲ့ခွင့်ပြုချက်မရဘဲနဲ့ရှင်ယဟန်ပြုမပေးနဲ့ယဟန်ခံမပေးရတဲ့ယဟန်ခံပေးလို့ရှိရင်အဲ့ဒီယဟန်ခံပေးတဲ့ယဟန်မှာဒုက္ခအာဘတ်တင့်စေလို့မြတ်စွာဘုရားကသိခါဖို့ပြင်ရခဲ့ပါတယ်အဲ့တော့ခွန်ကြီးတို့ဒီဇယ်လန်းလေးကိုခွန်ကြီးပြန်ပြီးတော့ကောက်ချက်ချပြီးတော့သင်္ကန်းစာလေးတွေထုတ်ကြည့်အောင်ကဲအားလုံးပြည့်တက်လဲပဲဒီသင်္ကန်းစာလေးတွေကိုခွန်ကြီးရဲ့ရှေ့ရဆိုပေးမယ်အားလုံးလက်အုပ်ချီပြီးတော့ like ဆိုပေးပါဇာဇေဂျူမာပိန်ဒီတာမန်စွာအုပ်ချုပ်သည်ဇာဇေဂျူမာပိန်ဒီတာမန်စွာအုပ်ချုပ်သည်ပိန်ဒီတာရာမင်းမြတ်ဟာသောတာပန်ဖြစ်သည်ပိန်ဒီတာရာမင်းမြတ်ဟာသောတာပန်ဖြစ်သည်တဘုံဘေးဒံငြိမ်းအေးရန်စီမံခံကွဲသည်တဘုံဘေးဒံငြိမ်းအေးရန်စီမံခံွယ်သည်စိတ်နေစိတ်ထားမွန်မြညာပြေကားမရှိသည်စိတ်နေစိတ်ထားမွန်မြညာအပြေကားမရှိသည်ဒီသင်္ကန်းစာလေးတွေထွက်လာပါတယ်ရာဇဂျုံမှာဗိန်ပိတာမှန်စွာအုပ်ချုပ်သည်တဲ့ရာဇဂျုံမြို့မှာဗိန်ပိတာရာမင်းကြီးအုပ်ချုပ်ခဲ့တယ်ဗိန်ပိတာရာမင်းမြဟာသောတာပန်ဖြစ်သည်တဲ့ဒီဗိန်ပိတာရာမင်းဟာသောတာပန်ဂုံအင်္ကာရီနဲ့ပြည့်စုံတယ်ရသော်ဘုရားနဲ့ပထမဆုံးတွေ့တွေ့ချင်းဘုရားရှင်တက်တော်36နှစ်လောက်မှာဗိန်ပိတာရာမင်းဟာသောတာပန်ဖြစ်ခဲ့ပါတယ်သောတာပန်ဆိုတာဖရာတရားသံဃာကိုသိပြီးတော့ဉာဏ်နဲ့တက်ဝင်ပြီးတော့ယုံကြည်ပါတယ်မြတ်စွာဘုရားကိုဖျားဆင်မဟုတ်ဘူးတရားတော်ကိုတရားဆင်မဟုတ်ဘူးပြောမပြောရင်တတ်ပြင်မယ်ဆိုရင်သောတာပန်ဆိုတာအသက်ဖဲအသေးခံနေတဲ့ဘယ်တော့မှဒီစကားမျိုးမပြောဘူးနောက်ပြီးတော့၅ပါးတိလအရိယာတွေနှစ်တက်တဲ့၅ပါးတိလနဲ့လည်းပဲတိတ်ပြီးတော့ပြည့်စုံနေမင်းသူ့ကိုတတ်ချင်တတ်မတတ်ရင်မင်းကိုပြန်တတ်မယ်ဆိုရင်ကိုယ်အသက်ဖဲအသေးခံနေတဲ့သောတာပန်ဆိုတာသူများအသက်ကိုဘယ်တော့မှမတတ်ဘူးအဲ့တော့ဗိမိတာရာမင်းများအဲ့ဒီလိုဂုံအင်္ကာ၄ပါးနဲ့ပြည့်စုံတဲ့သောတာပန်ဖြစ်ပါတယ်သောတာပန်ရှင်ဘုရင်ကြီးဟာတိုင်းကြီးအုပ်ချုပ်လို့တာအုပ်ချုပ်တဲ့အခါမှာဘာတွေနဲ့တွေ့ရလဲဆိုတော့တခါတည်းရန်သဘုံလေးပုံကန္နာသကုဓမြတွေတောင်ကျန်းနာတွေ့ရတယ်အဲ့တော့ဘာလုပ်လဲဆိုတော့သဘုံဘေးဒံငြိမ်းရရန်စီမံခံွယ်သည်တဲ့ကိစ္ဆတာဘဏီပိစံတံအုပ်စီနတ်ထဘဏီအမောင်တို့ကိစ္ဆတာသွားကြဂုံလို့ပိစံတံအဆုံးဖြားကြနေတဲ့သဘုံထနေတဲ့ရက်ကိုဩစီနတာစီပင်တို့ဘောအောင်ဆောင်ရှားကြကုန်လို့တဲ့ဒါဗိမိတာရမင်းကြီးချမှတ်ခဲ့တဲ့စီမံခန့်ခွဲမှုဒီနေရာမှာကြည့်နော်ဘုန်းကြီးတို့အကုသိုလ်ဒုစရိုက်ဆိုတာဒုစရိုက်10ပါးနေပြီးတော့40ဖြစ်သွားပါတယ်မြောက်လိုက်အဲ့တော့ဒုစရိုက်တစ်ပါးတစ်ပါးမှာမြောက်ပွားလိုက်ရင်၄မျိုးရှိတယ်တဲ့ဥပမာအဖြစ်သူများတတ်တာကိုပဲကြည့်သူများတတ်တဲ့ပုဂ္ဂိုလ်ဟာနံပါတ်1ကိုယ်တိုင်ပညာတဲ့ကိုယ်တိုင်တတ်လို့ရှိရင်လည်းပဲပါဏာတိပါဒအကုသိုလ်ကံဖြစ်ပါတယ်နံပါတ်1သူများခိုင်းတုံနဲ့သူများကိုတက်လိုက်ဆိုပြီးခိုင်းလို့ရှိရင်လည်းဒါလည်းပဲတက်ချင်းတစ်မျိုးပါဏာတိပါဒအင်္ဂါမြောက်ပါတယ်တဲ့နောက်ပြီးတော့ဂုံကိုပြောပြတယ်တက်ချင်းစိတ်ရှိအောင်ဖြတ်ချင်းစိတ်ရှိအောင်အကြောင်းကျိုးတွေပြောပြီးတော့စိတ်တကူနှိုးဆွပေးတယ်ဆိုရင်လည်းဒါလည်းပဲသူများကိုတက်တဲ့အမှုပဲလူကိုတက်ရင်ဒါလူတက်မှုပဲတဲ့ဒါမြတ်စွာဘုရားရဲ့ဒုစရိုက်တွေပါနောက်ဆုံးကဝမ်းမြောက်ကြပြန်တယ်ကိုယ်တိုင်လည်းမတက်သူတစ်ပါးကိုလည်းမတက်ခိုင်းတက်ချင်းစိတ်ရှိအောင်လည်းပဲစိတ်ကိုလို့ဆိုပေးတာမဟုတ်ဘူးသူများတက်တာကိုဝမ်းမြောက်ဝမ်းသာနဲ့ဖြစ်ပြီးတော့ကောင်းတယ်ဆိုပြီးတော့ကြိတ်ပြီးတော့ဝမ်းသာလိုက်တယ်ဒါလည်းပဲလူတက်မှုသဘောမျိုးပဲတဲ့ဘုန်းကြီးတို့ပါဏာတိပါဒကိုတပါးတည်းကိုဒီ၄ပါးနဲ့မြောက်ရင်ပါဏာတိပါဒသူတစ်ပါးအသက်တက်တာဟာတက်ပုံဟာ၄မျိုးဖြစ်သွားပါတယ်ဒီလိုပဲဒုစရိုက်10ပါးကိုဒီ၄မျိုးနဲ့မြောက်လိုက်ရင်ဒုစရိုက်40ဆိုတာရှိတယ်ဒုစရိုက်လည်းပဲဒီတိုင်းပဲ40ဖြစ်သွားပါတယ်အဲ့တော့ဒီနေရာမှာကြည့်လိုက်ဗိညာတာမင်းကြီးကတဘုံနေထားနေတဲ့နေရာကိုသွားပြီးတော့ခိုင်းတယ်ဆိုတော့စစ်သားတွေကိုခိုင်းတယ်စစ်ဒေနာပတိဖြစ်တဲ့အမတ်ချုပ်ကြီးကိုခိုင်းတယ်ဆိုတော့ဘုန်းကြီးတို့ဒုစရိုက်တွေထဲမှာပြန်ကြည့်ရင်သူများကိုခိုင်းတာလည်းပဲပါဏာတိပါဒသူတစ်ပါးသက်တာပဲလူသက်မှုပဲလို့ပြောလို့ထင်စရာကြီးရှိတယ်ဒါပေမဲ့လို့ဗိမိတာရာမင်းကြီးရဲ့ပြောပုံလေးကိုကြည့်သောတာပန်ဖြစ်နေတော့
ကိုယ်တဘုံနေဓမြတွေဒီပုဂ္ဂိုလ်တွေတခိုးတွေကိုဗိမိတာရာမင်းကြီးအနေနဲ့သိစေလိုတဲ့စိတ်မရှိဘူးအဲ့တော့သိစေလိုတဲ့စိတ်မရှိတာသောတာပန်ဖြစ်နေတာသတိခံပါလေသောတာပန်ဆိုတာကိုယ်အသက်ပဲအသေးခံတဲ့သူများကိုဘယ်တော့မှမသက်ပါဘူးအဲ့တော့သူပြောလိုက်တာကပိစန္ဒံဩဇိနထပိစန္ဒံဆွန်ဖျားကြနေတဲ့တဘုံလေးထနေတဲ့ဆွန်ဖျားကြနေတဲ့တိုင်းပြည်ရဲ့ရက်ကိုဩဇိနထတို့ဘွားစီမံအောင်ဆောင်ရွက်ကြကုန်လို့စောင့်ရှောက်ကြကုန်လို့တဲ့အဲ့တော့သူ့ရဲ့စိတ်ထဲမှာတိုင်းသူပြည်သားတွေတကိုယ်တွေဓမြတွေတဘုံလေးထနေတဲ့အတွက်အင်မတန်မှသာတကွဲမရတကွဲအသက်ခံရဟိုနေရလည်းပဲမပြေလေလေရကံကြွန်တွေမလုံနိုင်ကုံသွယ်မှုတွေမလုံနိုင်ပညာရေးမဆက်နိုင်တဲ့ဒုက္ခသိပ်ရောက်နေတဲ့တန်သူပိသားတွေကိုချမ်းသာပါစေဆိုတဲ့စိတ်တည်းစစ်တက်ကိုစေလွတ်ခဲ့ပါတယ်အဲ့တော့ဒီလိုစိတ်တည်းစေလွတ်ခဲ့လိုက်တဲ့အတွက်ဗိမိတာရာမင်းမှာဟာသူတော်ဘာတက်တာပဲလို့သွားပြီးတော့ပြောလို့မရတော့ပါဘူးဒါဘာဖြစ်လို့လဲဆိုတော့စိတ်ထားမွန်မြတ်လို့တဲ့ကဲဒါလေးကိုလိုက်ဆိုလိုက်စိတ်နေစိတ်ထားမောမြညာပြေကားမရှိပြီစိတ်နေစိတ်ထားမောမြညာအပြေကားမရှိပြီအဲ့တော့စိတ်နေစိတ်ထားကတိုင်းသူပြည်သားတွေချမ်းသာပါစေဆိုတဲ့တမ္မာပရိဒါစိတ်နဲ့ခိုင်းခဲ့တာပါအဲ့တော့တဘုံလေးသေးပါစေတတ်ပါစေဒါမျိုးစိတ်မပါပါဘူးအဲ့တော့တကယ်စစ်တပ်ကသွားလို့ရှိရင်တော့တခါတည်းရန်မှာဒေနယောက်သေးတာတွေလည်းပဲရှိမယ်တခါတည်းရန်ကြတော့လည်းပဲစစ်တပ်မလာရင်သူတို့ကထွက်ပြေးလို့သေးတာလည်းပဲဖြစ်ချင်မှဖြစ်မယ်ပေါ့ဒါမျိုးလို့သေသွားလိုက်တဲ့အတွက်ဗိမိတာရာမင်းကြီးမှာအကုသိုလ်တွေဖြစ်တယ်ပါဏာတိပါဒလူသက်မှုကြီးကျူးလွန်တယ်လို့သွားပြီးတော့ပြောလို့မရပါဘူးဗိမိတာရာမင်းရဲ့နှလုံးသားထဲမှာတိုင်းသူပြည်သားတွေအေးချမ်းစေခြင်းနဲ့တဘုံသေးရကင်းလို့ပြီးတော့ကိုကျန်းမစိတ်ချမ်းသာစွာနဲ့မိသားစုကြီးစိတ်ချမ်းသာစေခြင်းအဲ့ဒီလိုတမ္မာပရိဒါမုံမြတ်တဲ့စိတ်ထားနဲ့ဆောင်ရွက်ခတ်လိုက်တဲ့အတွက်ဗိမိတာရာမင်းမှာအကုသိုလ်ပြစ်မရှိပါဘူးငရဲမကြည့်ပါဘူးလို့ဘုန်းကြီးတို့ပြောလို့ရသွားပါတယ်ဒါကမြတ်စွာဘုရားလက်ထက်တော်ကဖြစ်ခဲ့တဲ့အဖြစ်ပြက်ပါဘုန်းကြီးတို့ဒီအဖြစ်ပြက်ကိုထောက်ကြည့်လို့ရှိရင်စောစောကအတိုးပင်းချင်းကြောင့်အပြစ်ရှိပါသလားဆိုတာဒါဘုန်းကြီးတို့နှိုင်းဆလို့ရပါတယ်ဗိမိတာရာမင်းကြီးဟာတဘုံလေးနှိမ်နှင်းကိုစစ်တက်ကိုလွတ်တယ်ခုမျိုးသားမျိုးသမီးတွေဖြစ်နေတဲ့မိဘကဘုန်းကြီးကိုမေးနေတယ်မိဘကအတိုးပေးတာနဲ့ဆက်နေတယ်အဲ့တော့အတိုးပေးတဲ့ကိစ္စနဲ့ပါဏာတိပါဒသူတစ်ပါးရဲ့အသက်ကိုသိစေလိုတဲ့စိတ်သက်ဒါစိတ်သက်ကတော့မပါဘူးပေါ့ဗိမိတာရာမင်းကြီးမှာလုပ်ငန်းကိုတာမင်ညချုပ်ကြည့်လိုက်ပြီးသူတစ်ပါးကိုသိစေတဲ့လုပ်ရက်ဖြစ်သွားတယ်သူတစ်ပါးကြီးပျက်စီးနိုင်တဲ့လုပ်ရက်ဖြစ်သွားတယ်လုပ်ရက်ကိုရှင်ကြည့်ရင်ဘယ်သူကပိုဆိုးပါတယ်ဒါလေးကိုဘုန်းကြီးချိန်ထိုးကြည့်ကြည့်နေခြင်းပါလေအဲ့တော့ဘုန်းကြီးတို့ဒါကိုထောက်ဆခြင်းအားဖြင့်အတိုးပေးနေတဲ့ပုံကိုယ်တွေဟာတကယ်ဟုတ်ပဲဒုက္ခရောက်နေတာကိုကူညီခြင်းလို့တကယ်ဟုတ်ပဲဒီဟာကိုလှုပ်ရှားပြီးတော့ကိုချမ်းသာဖို့ဆိုတဲ့ငါတကောကောတဲ့စိတ်ဘုန်းကြီးတို့တရုပ်ဇာကပုံတစ်ခုနဲ့ပြောလို့ရှိရင်လည်းပဲဇာကပုံကြားဘူးကြမှာပဲကြောင်းဖြူတာကြောင်းမဲတာအဓိကမဟုတ်ဘူးကြွက်ခုတ်တတ်ဖို့အဓိကဆိုတဲ့စိတ်နဲ့အတိုးတွေပေးနေတယ်ကိုယ့်အတွက်စောစောရေကြည်မျိုးနဲ့မှဖြစ်ခဲ့တဲ့ဖြစ်ပျက်မျိုးလို့အတိုးပေးတဲ့ပုံကိုယ်တွေကဒီစိတ်ဓာတ်တွေနဲ့လုံနေပါတယ်ဆိုရင်ဒါတွေဟာငရဲကြီးပါတယ်အပြစ်ရှိတယ်ဆိုတာဒါသိတာပေါ်လွင်ပါတယ်ဗိမိတာရာမင်းကြီးကြတော့တိုင်းပြည်ကိုတဘုံလေးထတာသွားပြီးတော့ရှင်းလင်းခိုင်းရတယ်ဒါမျိုးပြည်သူပြည်သားတွေချမ်းသာပါစေဆိုတဲ့စိတ်ဓာတ်စိတ်ကောင်းစိတ်ညက်တွေပါသွားတဲ့အခါကျတော့ဒီလိုလွတ်တာဟုတ်ပဲပါဏာတိပါဒအကုသိုလ်မဖြစ်ပါဘူးတဲ့သူဟာသောတာပန်မင်းကြီးဖြစ်ခဲ့တယ်သောတာပန်မင်းကြီးဖြစ်တော့သူ့ရဲ့လုံတဲ့လုံထိုက်တဲ့တိုင်းပြည်ပြည်သားတွေကိုကာကွယ်ရမယ်တာဝန်ရှိတော့ဘုပ္ပုတ်ကိုယ်လေးလည်းမဆင်းရဲစေနဲ့စစ်တက်လာတာကိုမြင်ပြေးကြပါစေဒါမျိုးစိတ်ထားလေးပါပါလိမ့်မယ်ဒါကြောင့်ခွန်ကြီးတို့အတိုးပေးခြင်းကြောင့်အပြစ်ရှိပါသလားဆိုတဲ့အဖြေဟာဟောဒီဗိမိတာရာမင်းကြီးရဲ့စီမံခန့်ခွဲပုံကိုကြည့်လို့ရှိရင်ခွန်ကြီးတို့အင်မတန်မှအဖြေဟာထင်ရှားပါတယ်ဒါကြောင့်မို့ကိုယ့်ကိုယ်ကိုမေးကြည့်ပါငါရဲ့စိတ်ထားမုံမြတ်ပါသလားယုံညံ့အောက်တန်းကြပါသလားယုံညံ့အောက်တန်းကြတဲ့စိတ်နဲ့အတိုးပေးပါတယ်ဆိုရင်အပြစ်ရှိတယ်အပင်ကြီးရဲ့ကြားနိုင်တယ်လို့ဖြေဆိုရပါတယ်တကယ်လို့ကိုကြီးကျင်တဲ့စိတ်ကိုအတွက်နဲ့ကိုငွေကိုကြောင်းပြုပြီးတော့မိသားစုအဆင်ပြေကျင်တဲ့စိတ်အကျွေးတွေဘာတွေညံ့ညံ့ပေးနိုင်အောင်မိမိရနေပြီးတော့တက်နိုင်နေမဲ့ကိုကြီးကျင်တဲ့စိတ်နဲ့ပေးတယ်ဆိုရင်အပြစ်မရှိတဲ့အပြင်မှာနောက်ဆုံးမှာလူချမ်းသာ၊နတ်ချမ်းသာ၊နိဗ္ဗာန်ချမ်းသာအထိရစေနိုင်တယ်ဆိုတဲ့ဒီသာရကလေးရလည်းပဲဘုန်းကြီးတို့ပေါ်လွင်သွားပါတယ်နောက်တစ်ခုဘုန်းကြီးပြောပြအောင်မယ်အဲ့တော့ဒီစိတ်ဓာတ်လေးနဲ့ပတ်သက်လို့ပဲဒီစိတ်ဓာတ်လေးနဲ့ပတ်သက်လို့ရာဇဂြိုလ်မျိုးကတထေသမီးတယောက်အကြောင်းကိုဘုန်းကြီးနည်းနည်းလေးပြောပြပေးမယ်။ရာဇဂြိုလ်မျိုးမှာဘုန်းကြီးတို့တထေသမီးတယောက်ရှိတယ်။တိုက်ကြီးရလည်းပဲခုနှစ်ထပ်တိုက်ကြီး။အဲ့ဒီခုနှစ်ထပ်တိုက်ကြီးပေါ်ဆုံးမှာတထေသမီးလေးဟာအလုကျွေးဖြစ်တဲ့မျိုးသမီးတယောက်နဲ့အင်မတန်မှကြက်တည်ရှိခမ်းနားတဲ့တိုက်ခန်းကြီးထဲမှာနေရပါတယ်။
မိဘတွေကလည်းပဲသိချမ်းသာတော့တမီးလေးကိုအလိုလိုက်တယ်။တနေ့တော့ညနေခင်းမှာဒီမျိုးသမီးလေးတထည့်သမီးလေးဟာပရင်ပေါက်ဖွင့်ပြီးတော့အပြင်ဘက်ကိုလှမ်းပြီးတော့ကြည့်လိုက်တဲ့အခါဘာမြင်ခွင့်သွားတွေ့တယ်ဆိုတော့အမျိုးသားတစ်ယောက်ခက်ကြမ်းကြမ်းမျိုးသားတစ်ယောက်ဟာလှဲကိုမောင်းလို့လှဲပေါ်မှာလည်းပဲအသားတွေဘုန်းကြီးတို့သားကောင်ရဲ့အသားတွေအမဲသားတို့သဘောမျိုးတို့အသားတွေဟာလှဲနဲ့အပြစ်တင်ပြီးတော့လှဲမောင်းပြီးတော့မျိုးတဲကိုဝင်လာတာလှမ်းပြီးတော့တွေ့လိုက်ပါတယ်။တွေ့လိုက်တဲ့အခါမှာဒီအမျိုးသားဟာမုတ်ဆိုးဖြစ်ပါတယ်။မုတ်ဆိုးဆိုတော့သူဟာဘလို့တန်မွေးတယ်ဆိုတော့ကြော်ခွင်းနေပါးကြီး900လောက်စိုတန်နေပါးကြီး900လောက်နဲ့တော်ရဲမှာသွားပြီးတော့သားကောင်တွေကိုဖမ်းတတ်ဖြတ်အသားတွေဖြတ်ပြီးတော့လှဲပေါ်တင်ပြီးတော့ရာဇကြိုမျိုးကိုအချိန်မီလာလာပြီးတော့ရောင်းလေရှိတယ်တဲ့ဒီလိုတတ်မွေးနေတဲ့မုတ်ဆိုးတယောက်ပါ။အဲ့တော့ဒီမုတ်ဆိုးမျိုးတဲ့ဝင်လာတာကိုမြင်လိုက်တာနဲ့တထည့်သမီးရဲ့စိတ်ထဲမှာကြီးလိုက်တာနဲ့တပြိုင်နဲ့မေတ္တာရှိပြီးတော့အင်မတန်မှချစ်ခင်မြတ်လို့တဲ့စိတ်ပေါ်သွားခဲ့ပါတယ်။ဒါဘာဖြစ်လို့လဲဆိုတော့ဘုန်းကြီးတို့ရှေးရည်ဇက်ကြောင့်နဲ့စာပေမှာကောက်ချက်ချပြပါတယ်။ဘာဖြစ်ခဲ့တယ်လဲဆိုတော့သူတို့ကဒီကဘာမှာပဲကတ္တဗာမြတ်စွာဘုရားရှင်လက်ထက်တုန်းကဟောဒီမုတ်ဆိုးနဲ့ဒီတထည့်သမီးကဇနီးမောင်နှံဖြစ်ခဲ့တယ်။ဒါတွေလည်းပဲ9ယောက်။နောက်ပြီးတော့ချွေးမလည်းပဲ9ယောက်။အိမ်တော်စု16ယောက်စီစီလုံးလုံးနဲ့ညီညွတ်ညွတ်နဲ့နေကြတယ်တောတထည့်ပေါ့။အဲ့တော့တနေ့တော့ကတ္တဗာမြတ်စွာဘုရားပရိနိဗ္ဗာန်ဆံပြီးတဲ့နောက်မှာဘုရားရှင်ရဲ့ဓာတုသီတီကိုတည်တဲ့အခါမှာဒီတောတထည့်ဖြစ်တဲ့မိသားစုကနေပြီးတော့မိသားစုလိုက်မြတ်စွာဘုရားရဲ့အလုတ်ကျွေးပြုမယ်ဆိုပြီးကိုကိုကိုမြတ်စွာဘုရားဇေဒီတော်ကိုအနှင်းပြီးတော့ငွေတွေလည်းပဲတိမ်ပေါင်းများစွာလှူတယ်။သူတို့ကိုယ်တိုင်လည်းပဲမြတ်စွာဘုရားရဲ့ဇေဒီရဲ့ဝေယဝစ္စကိုလုပ်မယ်ဆိုပြီးတော့ကိုကိုကိုဇေဒီတော်ကိုအနှင်းပြီးတော့လှူဒန်းလိုက်ကြပါတယ်။လှူဒန်းပြီးတော့ကတ္တဗမြတ်စွာဘုရားရှင်လက်ထက်ကတက်တန်းက1,000လောက်ဆိုတော့1,100ကျော်အောင်ဒီမိသားစု16ယောက်ဟာမြတ်စွာဘုရားကိုကျူးစုလှုပ်ကြွေးတယ်ငွေအင်းအားလူအင်းအားလှုပ်အားအင်းအားဝေယဝိဆအင်းအားအားလုံးမြတ်စွာဘုရားကိုတသန်းလုံး1,000ကျော်လောက်သူတို့ဟာမြတ်စွာဘုရားဇေဒီကိုကျူးစုလှုပ်ကြွေးခဲ့ကြတယ်တဲ့သေတဲ့အခါမှာဘာဖြစ်လဲဆိုတော့နတ်ပြည်မှာဖြစ်နတ်ပြည်ကနေပြီးတော့ဂေါရမဘုရားရှင်လက်ထက်ကြတော့အမျိုးသမီးဟာရာဇဂြိုလ်မြို့မှာတထည့်သမီးသွားဖြစ်ပါတယ်ဟောဒီအမျိုးသားကမုတ်ဆိုးမြို့မှာသွားဖြစ်ပြသွားတယ်အဲ့တော့ကျန်တဲ့သားသမီးတွေကလည်းပဲခွန်ကြီးတို့ပြီးတော့သူတို့ရဲ့သားသမီးတွေသူတို့ရဲ့သားနဲ့သူတို့ရဲ့ချွေးမတွေပဲဖြစ်တယ်တဲ့ဒါဟာခွန်ကြီးတို့ရှေးဘဝတုန်းကကုသိုလ်ကောင်းမှုကိုအတူတကောလုပ်ခဲ့ကြပါတယ်စေရနာထက်ထက်တန်းတန်းနဲ့မြတ်စွာဘုရားကတ္တပဘုရားရှင်ရဲ့ဓာတုစီတွေကိုပူဇော်ခဲ့တယ်ဝေယဝစ္စကိုယ်တိုင်လုပ်တယ်လို့ဒနာအင်အားတွေနဲ့လည်းပဲလှူဒန်းပြီးတော့တသက်လုံးပြုစုပြီးတော့စိတ်တူကိုယ်တူတရာသီလစာကပညာယုံကြည်မှုတူတယ်ကိုခြင်းသီလတူတယ်စွန့်လွတ်နေနာခံမှုတူတယ်နောက်ပြီးတော့အသိပညာတူစွာနဲ့ဒီတရားလေးပါးကိုညီညီမျှမျှကျင့်သုံးပြလိုက်တဲ့အတွက်ဒီဘဝမှာမြင်မြင်ချင်းပဲတိတ်ပြီးတော့မုတ်ဆိုးဖြစ်ပြီးမဲ့ချစ်ခင်မြတ်လို့သွားတယ်တဲ့အဲ့တော့တထည့်သမီးကဘာလုပ်လဲဆိုတော့သူ့ရဲ့အလုတ်ကျွေးမျိုးသမီးတယောက်ကိုလက်ဆောင်ကြီးပေးပြီးတော့သွားတဲ့အဲ့ဒီမျိုးသားဟာဘယ်အချိန်မှဒီကနေပြန်မလဲဆိုတာသိအောင်လုပ်ခဲ့ပါဆိုတော့မျိုးသမီးလေးကလည်းပဲတထည့်သမီးကခိုင်းတော့အောက်ဆင်းသွားပြီးတော့စုံစမ်းရတယ်စုံစမ်းတော့ဒီမုတ်ဆိုးကိုလက်ဆောင်နေပေးပြီးတော့ဘယ်ချိန်ပြန်မလဲဘယ်တော့သွားမလဲဘယ်နေ့ပြန်မလဲမေးတော့ဟိုကမနက်ဖန်မနဲ့ဒီအသားကြီးရောင်းပြီးလို့ရှိရင်မနဲ့စောစောရာစီကြုံမျိုးကပြန်ထွက်ပါမယ်ဘယ်တကားဘယ်တကားကနေလဲနဲ့မောင်းပြီးတော့ပြန်ထွက်ပါမယ်လို့ဖြေချလိုက်ပါတယ်အဲ့တော့တထည့်သမီးလေးကိုဒီအကြောင်းပြန်ပြောတော့တထည့်သမီးလေးကဘာလုပ်တယ်လဲဆိုတော့သူယူတင်ယူထိုက်တဲ့အဝတ်အစားတွေတန်းစားလေးတွေယူပြီးတော့မနဲ့မိုးလင်းကနေကြတော့အိမ်မှာရှိနေတဲ့ကြုံမတွေနဲ့အတူညနွမ်းစုပ်နေတဲ့အဝတ်ကလေးကိုဝတ်ပြီးတော့ရေအိုးလေးကန်ပြီးတော့ကြုံမတွေနဲ့အတူမြစ်စိတ်ကိုရေခတ်ဆင်းပါတယ်ရေခတ်ဆင်းတော့ကြုံမတွေကရေခတ်သွားတဲ့အခါသူကနေပြီးတော့အဲ့ဒီမုတ်ဆိုးပြန်လာမယ်လမ်းကနေစောင့်မြော်ပြီးတော့စောင့်နေတယ်တဲ့အဲ့တော့မုတ်ဆိုးကလည်းပဲမနေ့ဆိုးဆိုးအသားကြီးရောင်းကုန်ပြီးတဲ့အခါမှာလှဲလေးနဲ့ပြန်လာတော့ဒီတကားဘောက်ကနေထွက်တဲ့အခါတထည့်သမီးကလည်းပဲနောက်ကနေပြီးတော့လိုက်တယ်ပေါ့လိုက်တဲ့အခါမှာမုတ်ဆိုးကအင်မတန်မှချုံမလှပါတဲ့မျိုးသမီးတယောက်သူ့နောက်လိုက်နေတော့စိတ်ထဲမှာရိုးသားမှုကလည်းရှိတော့စိတ်ထဲမှာတမျိုးလေးပဲကြောက်လာတယ်ပေါ့အဲ့တော့ပြန်ပြောတယ်တင်ဟာတဲ့ဘသူရဲ့သမီးဆိုတာကျွန်ုပ်မသိပါဘူးအဲ့တော့ကျွန်ုပ်နောက်ကိုမလိုက်ပါနဲ့လို့မုတ်ဆိုးကတားမြစ်လိုက်တယ်အဲ့တော့တထည့်သမီးကပြန်ပြောတယ်တင်ခေါ်လို့လိုက်တာမဟုတ်ပါဘူးတဲ့ကျွန်မရဲ့သဘောထားအတိုင်းကျွန်မလိုက်တာပါအဲ့တော့ကိုလဲကိုအေးအေးဆေးမောင်းမှာမတားပါနဲ့လို့တထည့်သမီးကပြန်ပြောတော့မိုးဆိုးကလည်းပဲပစ္စည်းဆင်းရဲပြီမဲ့လူဝကျန်းတဲ့မိမဲ့နှလုံးသားကတိတ်ပြီးတော့ဖြူစင်ခဲ့တယ်ပါရမီပြည့်ပတ်တွေလည်းပဲဖြစ်ခဲ့တယ်ကုသိုလ်လုပ်ငန်းတွေလည်းပဲပြည့်ခဲ့တယ်
ကုသဇဉ်တဘာဝဒီဘဝမှာလာပြီးတော့ဂတိဟာမုဆိုးဘဝမှာရောက်ပြီးမဲ့စိတ်ထားသိဖြူပုံရပါတယ်အဲ့တော့ဒီလိုပဲမောင်းသွားတော့ခဏတိုင်းတားလို့မရတော့တတိသမီးကလည်းပဲသူ့ကိုတားပါများလာတော့ဘယ်လိုပြောလိုက်လဲဆိုတော့အရှင်နဲ့ကျက်တရေဆိုတာကို့နောက်ကိုလိုက်လာတဲ့ကျက်တရေကိုမတားမြစ်တင်ပါဘူးတဲ့ဒါကြောင့်မို့ကျက်တရေကို့နောက်လိုက်လာတာကိုမတားမြစ်ပါနဲ့တော့လို့ပြောလိုက်တော့အဲ့ဒီအချိန်ကျမှမုဆိုးကလည်းပဲတန်တရားကြီးကွာသွားတယ်သောသောကတော့ဒီတတိသမီးဟာဘလို့လောက်ပြီးတော့သူ့ကိုအတက်မြင်ရင်မူမလားဒါမှမဟုတ်မိမိကိုထောင်ချောက်ဆင်းပြီးတော့ဖန်ခိုင်မလားတက်ဖြက်မလားဒါမျိုးတွေစိုးရင်တာပေါ့ခုတော့တကယ်ကိုပဲတန်တရာကင်းပြီးသွားတဲ့အခါဒီမျိုးသမီးကိုလဲပေါ်တင်ပြီးတော့သူတို့ဟာသွားကြပါတယ်သူတို့နေထိုင်နေစီအဲ့တော့မိဘတွေကလည်းပဲသမီးပြောက်သွားတော့လိုက်ရှားကြနောက်ဆုံးမတွေ့တော့သေသွားပြီလို့ယူဆပြီးတော့နောက်ဆုံးမှာအမြတ်တမ်းဝေတပိတ်တွန်းလိုက်ကြပါတယ်အဲ့တော့ခွန်ကြီးတို့ဒီမုတ်ဆိုးနဲ့ဒီတတိသမီးပေါင်းသင်းလာခဲ့တဲ့အခါမှာသား9ယောက်ခွာမြင်ခဲ့တယ်တဲ့။နောက်သားတွေကလည်းပဲအရွယ်ရောက်လို့အိမ်တော်ကြီးကြကုန်ကြတယ်။ဒီတတိသမီးလေးကခွန်ကြီးတို့ငယ်ငယ်လေးကသောတာပန်ဖြစ်ခဲ့တာပါ။သောတာပန်ဖြစ်တဲ့တတိသမီးဟာရှင်ဘွားကအတူတကွာပါရမီတွေဖြစ်ခဲ့တဲ့မုတ်ဆိုးကိုမြင်တဲ့အခါမှာမေတ္တာမျှပြီးတော့နောက်ကလိုက်ခဲ့တယ်။အဲ့တော့ဆန့်ကျင်ဘက်နှစ်ခုသွားပြီးတော့ပေါင်းဆောင်နေတဲ့သဘောပေါ့။တယောက်ကမုတ်ဆိုးလို့သူများအလုပ်တွေကိုသူများတက်တွေကိုတက်တယ်ဖြစ်တယ်တယောက်ကသောတာပန်သူများအသက်ကိုကိုယ့်အသက်သိခြင်းသိပေးစီသူများအသက်ဘယ်တော့မှမတက်ဘူးဆိုပြီးတော့သောတာပန်ဖြစ်နေတဲ့အရိယာသူတော်ကောင်းမကြီးပါအဲ့တော့သူတို့တယောက်ပေါင်းဆောင်လာတဲ့အခါမှာတနေ့တော့မြတ်စွာဘုရားကသုံးဆန်အတိုင်းနဲ့အာလုံသောတတ္တဝါတွေရဲ့အကျိုးကိုဆောင်ရွက်ခြင်းသာနဲ့မနဲ့စောစောမိုးတောက်အခါမှာလောကကြီးဘသူတွေများကျွတ်တန်းဝင်နိုင်မလဲဘသူတွေအပေါ်မှာငါတရားကြီးကြီးတိုက်ကျွေးပြီးတော့အပေစင်းရဲကကယ်တင်နိုင်မှမလဲလို့မြတ်စွာဘုရားဟာမဟာကရုဏာတော်ရှေခံပြီးတော့တပ်ပင်ညတဉဏ်နဲ့ကြည်တော်မူလိုက်တဲ့အခါမုတ်ဆိုးရဲ့သား9ယောက်ရဲ့ချွေးမ9ယောက်အားလုံး15ယောက်သောတာပန်အရိယာသူတော်ကောင်းကြီးဖြစ်မဲ့အရေးတတ္တပမြတ်စွာဘုရားရှင်တဲ့ကဇီရီတော်ကိုတတ်ထက်ဆုံးတတ္တလုံးမှကောင်းကောင်းမလို့ခဲနဲ့ရှိတဲ့စည်းစိမ်နဲ့မြတ်စွာဘုရားဇီရီတော်ကြီးပြီးတော့ကုသိုလ်တွေနဲ့နေခဲ့တဲ့ဒီကုသိုလ်ပါရမီတွေကလှုပ်ဆော်လိုက်တဲ့အခါဒီဘဝမှာသူတို့ဟာသောတာပန်ဖြစ်နိုင်တယ်အဲ့ဒီသောတာပန်ဖြစ်မဲ့အရေးကိုမြင်တော်မူတော့မြတ်စွာဘုရားကိုတော်ကဘာလုပ်တယ်လဲတပိတ်ကိုကိုယ်သင်္ကန်းကိုပြင်ဆင်ဝတ်ပြီးတော့အဲ့ဒီမုတ်ဆိုးကြော်ကွင်းတွေထောင်ထားတဲ့တားကောင်တွေထောင်တဲ့နေရာကိုမြတ်စွာဘုရားတပါးတည်းပဲကြွတော်မူခဲ့ပါတယ်။ဒါလေးဟာဘုန်းကြီးတို့အင်မတန်မှကြည်ညိုစရာကောင်းတဲ့ဘုန်းကြီးတို့ဖရာရှင်ပါ။ဘုန်းကြီးတို့ဖရာရှင်ဟာလူသားကဖြစ်လာတဲ့မဟာလူသားဗုဒ္ဓ။အဲ့တော့ပရာဟိတလုပ်တဲ့နေရာမှာအများကျူးကိုဆောင်ရွက်တဲ့နေရာမှာကြည်နော်။မိမိတို့ဆိုလို့ရှိရင်သူများကျူးကိုဆောင်ရွက်မယ်ဆိုရင်ငါ့အတွက်ဘာမျက်အမျက်ပါမလဲလို့ပုထုဇဉ်တဘာဝပြီးတွေးထက်ကြတယ်။မြတ်စွာဘုရားကတော့အင်မတန်မှကရုဏာကြီးမားတယ်။ကြီးမားတော့ဒီမုတ်ဆိုးမိသားစုသောတာပန်ဖြစ်မဲ့ကြီးသောတာပန်ဖြစ်လို့ချင်းထက်တလဲလဲအိုနာသေးတဲ့ဒုက္ခတွေအပေပေးကြီးတွေလုံးဝငြိမ်းပြီးတော့နိဗ္ဗာန်ချမ်းသာကိုခံစားကြရမှာ။အဲ့ဒီသူများချမ်းသာကိုခံစားရမယ့်အရေးကိုမြတ်စွာဘုရားဟာသင်ရခံပြီးတော့ခြေချင်းကြွတော်မူခဲ့ပါတယ်။တပိတ်ကိုပွေနောက်ပြီးတော့သင်္ကန်းကိုယုံတော်မူပြီးတော့ကြွတယ်။ကြွပြီးတော့အဲ့ဒီကြော်ကွင်းထောင်တဲ့နေရာရောက်တဲ့အခါမှာကျတော့အဲ့ဒီနေမှာပဲခွန်ကြီးတို့ပုံနာထောင်ထားတဲ့ကြော်ကွင်းတွေက900လို့တားကောင်တကောင်မှာပဲအဲ့တော့မြတ်စွာဘုရားကအဲ့ဒီကြော်ကွင်းရဲ့အနီးမှာခြေတော်ရာလေးချပြီးတော့အဲ့ဒီရှိအနီးနန်းကခြုံပုံးပြီးရဲ့အောက်မှာတွားပြီးတော့ထိုင်တော်မူပါတယ်တရင်သုံးတော်မူပြီးတော့ဖလားသမားဘက်ဝင်စားနေတော်မူပါတယ်မိုးစိုးကလည်းပဲမနဲ့လင်းလာလို့ထုံးစံတဲ့တားကောင်တွေမိထားတဲ့တားကောင်တွေကိုတတ်မယ်ဆိုပြီးတော့ကြော်ကွင်းရှိတဲ့နေရာလာလိုက်တဲ့အခါကြော်ကွင်းတွေ900လုံးပြည့်အောင်လှည့်ပတ်ကြီးလိုက်တာဘယ်ကြော်ကွင်းမှာတားကောင်မမိဘူးအဲ့တော့သူ့စိတ်ထဲမှာတန်တရားဖြစ်လာတယ်ငါကြော်ခွင်းမှာမိထားတဲ့သားကောင်တွေကိုဘသူများလှုပ်ပြလိုက်တာလဲ။ဒါမျိုးတနေ့မှဖြစ်ဘူးပုံမပေါက်ပါဘူး။အဲ့တော့ဟိုဒီဒီကြည့်လိုက်တဲ့အခါမိုင်းနေတာကိုတွေ့တဲ့အခါဒေါသတွေကအရန်ထွက်သွားတယ်။ငါကဒီလုပ်ငန်းကိုလှုပ်ရှားနေရတာ။ခွင်းမှာမိနေတဲ့သားကောင်တွေကိုလှုပ်ပြရဲ့ဘာလုပ်လဲဆိုတော့ပါလာတဲ့လေးကိုညှို့ချိုးတင်ပြီးတော့ညားနဲ့ချိန်တော့တာပဲ။အဲ့တော့မြတ်စွာဘုရားကညှို့ချိုးတင်ခွင့်ပေးတယ်၊ညားချိန်ခွင့်ပေးတယ်။ဒါပေမဲ့လို့ပြစ်လို့မရပါစေထင်တော့မူလိုက်တော့မိုးစိုးကဘာနဲ့တူတယ်ဆိုတော့နံယိုးကျိုးနေတဲ့ပုဂ္ဂိုလ်တယောက်ဟာမတ်တက်ရက်တဲ့အခါမှာပင်ပင်မမမတ်တက်ရက်ရတယ်လို့ပဲတတွေ့လေးယိုစီကြပြီးတော့ဒီလေးကြီးဂိုင်းပြီးတော့ချိန်ရကြီးမလုံနိုင်မရှားနိုင်အင်မတန်မှပင်ပန်းတဲ့ပုံပေါက်ပြီးတော့မတ်တက်ကြီးရက်နေရပါတယ်အဲ့တော့ဒီဘုန်းကြီးတို့သားဖြစ်တဲ့ခွန်ရောက်ကလည်းပဲဘာဖြစ်တယ်လဲဆိုတော့တွားတာကြပြီဒီအချိန်ဆိုရင်ပြန်လာတဲ့နေခုတော့ငါတို့ဖြစ်ပြန်မလာဘူးဆိုပြီးတော့မိခင်ကိုပြောတော့မိခင်ကလိုက်သွားဖို့ပြောတဲ့အခါသူတို့လည်းပဲအဲ့ဒီကြော်ကွင်းကိုထောင်တဲ့နေရာရောက်လာတော့သူတို့ဖေကိုလေးများကြီးချိန်ရသားမြင်တော့လှမ်းကြည့်လိုက်တဲ့အခါမြတ်စွာဘုရားကိုတွေ့သွားပါတယ်တွေ့တော့ငါတို့ရဲ့ရန်သူပဲဆိုပြီးတော့
တိုင်ပင်ထားတဲ့သဘောမျိုးမဟုတ်ဘဲနဲ့ပြန်သူပဲမြတ်စွာဘုရားရှိတဲ့ဒီကိုလင်းညွတ်တင်ပြီးတော့မြားတယ်ဆိုပြီးချိန်လိုက်ပါတယ်မြတ်စွာဘုရားကစိုးစောလိုပဲဒိတ်ထန်လိုက်တဲ့အတွက်ဒီမြားကြီးတွေကိုင်းပြီးတော့သူတို့ဟာတောင့်တောင့်ကြီးတွေပြင်ပြင်ပန်းပန်းနဲ့ရက်နေရှာကြပါတယ်နောက်ဆုံးခေါင်းကြီးတို့ဒီအမျိုးသမီးကလည်းပဲမိခင်ဖြစ်တဲ့ပုဂ္ဂိုလ်ကလည်းပဲသားတွေလည်းပဲမလားချင်းပွန်းတွေလည်းပဲမလားအဲ့တော့နောက်ဆုံးတော့ချွေးမကြီးခေါ်ပြီးတော့ဒီနေရာကိုသူတို့ကိုယ်တိုင်လိုက်သွားတော့နောက်လေးမြားကြီးချိန်ထားတာကိုတွေ့လိုက်တဲ့အခါဘာကိုချိန်ထားလဲလို့ဒီမိခင်ဖြစ်တဲ့ပုဂ္ဂိုလ်တစ်ထည့်သမီးကလှမ်းကြည့်လိုက်တဲ့အခါမြတ်စွာဘုရားကိုချိန်ထားတာသွားတွေ့တယ်တဲ့တွေ့တော့အနံ့တကြားအော်လိုက်တယ်ငါရဲ့ဖခင်ကိုမတက်ကြပါနဲ့ငါရဲ့ဖခင်ကိုမတက်ကြပါနဲ့ဆိုပြီးတော့အတန်ကြီးအော်လိုက်တဲ့အခါမှာမုတ်ဆိုးရောသားတွေကိုကြားသွားတယ်ကြားသွားတဲ့အခါမှာဩဒုက္ခပါပဲငါတို့အခုမြားနဲ့ပြင့်မယ်ဆိုပြီးတော့ချိန်ထားတဲ့ပုဂ္ဂိုလ်ကငါတို့ရဲ့ရောက်ခမတဲ့အဲ့တော့လေးတဲ့အမှုကိုပြုမိပြီဆိုပြီးတော့အဲ့ဒီလိုစိတ်တွေ"အော်ငါတို့ရဲ့ငါရဲ့ရောက်ခမငါတို့ရဲ့အဖိုးဆိုပြီးတော့ဒါရီရောမုတ်ဆိုးရောစိတ်လေးတွေကမေတ္တာစိတ်ရှက်နွယ်ပြီးတော့နူးညံ့လာပါတယ်အဲ့ဒီအချိန်မှာမြတ်စွာဘုရားကလေးကိုချလို့ရစီဆိုဒိဋ္ဌန်လိုက်တဲ့အခါသူတို့ကလေးတွေချပါတယ်ချပြီးတဲ့အခါမှာတတိယသမီးကနေတောင်းမှန်လိုက်ပါလို့ပြောလိုက်တဲ့အတွက်မုတ်ဆိုးနဲ့သားခွန်ရောက်ပါမြတ်စွာဘုရားကိုဇူသေးစွာတောင်းမှန်ကြတယ်အဲ့ဒီမှာမြတ်စွာဘုရားကအနုပုပ္ပိကထာဆိုတဲ့ဒါနာအကြောင်းတိလာအကြောင်းဒါနာတိလာအကြောင်းနတ်ပြည်သူပတိရောက်တဲ့အကြောင်းနောက်ဆုံးဒီတရားတွေလည်းပဲဆင်းရဲတဲ့အကြောင်းကာမဂုဏ်တို့ရဲ့အပြစ်တွေနောက်ဆုံးမှာနိဗ္ဗာန်ချမ်းသာရဲ့အပြစ်တွေနိဗ္ဗာန်ချမ်းသာရဲ့ဂုဏ်တွေပေါ့ကာမဂုဏ်တွေရဲ့အပြစ်ကိုဟောပြီးတော့ဒီချမ်းသာတွေကိုဆင့်ဆင့်ပြပြီးတော့နုပုပ္ပိကထာကိုဟောလိုက်တာသောတာပန်ဖြစ်ကုန်ကြတယ်တဲ့သောတာပန်ဖြစ်သွားတော့သူများအသက်ဘယ်တော့မှမတတ်တဲ့ပုဂ္ဂိုလ်တွေဖြစ်သွားပါတယ်အဲ့တော့မြတ်စွာဘုရားလည်းပဲအာလုံပရဟိတလုပ်ငန်းလည်းပဲပြည့်စည်သွားပြီမြတ်စွာဘုရားကိုကြောင်းပြုပြီးတော့ဒီမိသားစုဟာချွေးမတွေရောသားတွေရောမုတ်ဆိုးရောအလုံး15ယောက်လုံးသောတာပန်ဖြစ်သွားပြီသောတာပန်ဖြစ်ပြီဆိုတော့အပေဆင်းရဲကလုံးဝလွတ်သွားပြီအဲ့တော့မြတ်စွာဘုရားရဲ့ကျေးဇူးတော်ကြောင့်ဒီပုဂ္ဂိုလ်တွေကထက်တလဲလဲအိုနာတိဘဝကအများဆုံး9ဘဝလောက်ပဲအိုနာတိဖြစ်ပြီးတော့နောက်ဆုံးမှာနိဗ္ဗာန်ချမ်းသာခံစားကြရမှာပါအဲ့တော့မြတ်စွာဘုရားလည်းပဲပရိဟိတလုပ်ငန်းကြီးကိုအောင်မြင်စွာဆောင်ရွက်တော်မူပြီးတဲ့နောက်မှာဆုံးခံကြွပြီးတော့ဆုံးဖုံးပေးပြီးတော့ဝေလူဝံเจ้าကိုပြန်ကြွပါတယ်ဝေလူဝံเจ้าရောက်တဲ့အခါမှာရှင်အာနန္ဒာကမြတ်စွာဘုရားကိုကြွသွားတာကိုမသိလိုက်တဲ့အတွက်ဘယ်ကိုကြွသွားပါလဲဘုရားဆိုတော့ဒီလိုပဲပုဂ္ဂုတမိတ္တဆိုတဲ့မုတ်ဆိုးရဲ့စီကိုသွားတာလို့မြတ်စွာဘုရားကမိန့်ကြားလိုက်တော့မြတ်စွာဘုရားတဲ့အဲ့ဒီမုတ်ဆိုးကသူညတ်အသက်ကိုသိတတ်အဲ့တော့သူညတ်အသက်တက်တဲ့အလုပ်ကိုမလုပ်အောင်မြတ်စွာဘုရားဆုံးမတရားဟောခဲ့ပါပြီလားမြတ်စွာဘုရားသူတစ်ပါးတည်းမတက်အောင်လှုပ်တော်မူပြီးပါပြီလားလို့လျှောက်တော်မြတ်စွာဘုရားကအိမတန်မှသဒ္ဓတရားခိုင်မာလာတဲ့အကြောင်းယတနာသုံးပါးပေါ်မှာတန်တရားမရှိအိမတန်မှညံ့ကျင်ညိုတဲ့အကြောင်းမြတ်စွာဘုရားကသောတာပန်ဖြစ်တဲ့အကြောင်းမေ့ကြားတော်မူခဲ့ပါတယ်။အဲ့တော့ဤနေ့လေးမှာရှိနေတဲ့ယဟန်တော်တွေကမြတ်စွာဘုရားကိုမေးခွန်းမေးကြတယ်။မြတ်စွာဘုရားတဲ့အဲ့ဒီမုတ်ဆိုးမှလည်းပဲဇနီးတစ်ယောက်ရှိတယ်မဟုတ်လားဘုရားဆိုတော့မြတ်စွာဘုရားဟုတ်တယ်တဲ့ရှိတယ်တဲ့အဲ့တော့ဒီဇနီးကငယ်ငယ်လေးကသောတာပန်ဖြစ်ခဲ့တာလို့မြတ်စွာဘုရားကမိန့်ကြားတော့ယန်းတွေကစိတ်ထဲမှာသို့သောတော်ဖြစ်ပြီးတော့ဇူပွဲကြီးလုပ်ကြတယ်။ငါရှင်တို့တဲ့ဒီမျိုးသမီးကငယ်ငယ်နဲ့သောတာပန်ဖြစ်ခဲ့တယ်။အဲ့ခါမှာမုတ်ဆိုးနောက်လိုက်ပြီးတော့သားခွန်လေးရောက်မွေးဖွားခဲ့တယ်။အဲ့တော့မုတ်ဆိုးကနေပြီးတော့ငါ့ကိုလှမ်းပေးစမ်းငါ့ကိုလေးပေးစမ်းငါ့ကိုမြားပေးစမ်းငါ့ကိုပိုက်ကွန်ပေးစမ်းငါ့ကိုစို့တန်ပေးစမ်းဒီလိုတွေခိုင်းတဲ့အခါမှာဒီတတိယသမီးကယူယူပြီးတော့ပေးရတယ်မိုးဆိုးကလည်းပဲဒီအမျိုးသမီးယူပေးတဲ့လှမ်းလေးလေးတွေကားကောင်တွေကိုတတ်ပြီးတော့အသက်မွေးဝမ်းကြောင်းပြုကြောက်သောတာပန်တွေဟာသူများအသက်တက်ကြလေးသလားလို့ခေါင်းကြီးတို့ယန်းတွေကဆွေးနွေးကြပါတယ်စကားပြောဆိုကြပါတယ်အဲ့တော့ခေါင်းကြီးတို့ဒီနေရာမှာတတိယသမီးကလက်နဲ့ယူပေးတယ်အဲ့တော့မိုးဆိုးကဒီတတိယသမီးယူပေးတဲ့လက်နဲ့တက်တယ်ဆိုတော့ခေါင်းကြီးတို့ဒုစရိုက်၄ပါးဒုစရိုက်40ထဲမှာကိုယ်တိုင်တက်တာသူများကိုခိုင်းတာဒါမျိုးတွေပါဝင်တော့ခိုင်းတဲ့သဘောရောက်တော့ယန်းကြီးကသောတာပန်ကြီးကသူကတက်ကြသေးသလားလို့စကားကြည့်တော့မြတ်စွာဘုရားကကြွလာပြီးတော့ဘယ်စကားနဲ့ပြောကြတာလဲဆိုတော့ဒီလိုဒီလိုပါပဲဖေဟာဆိုတော့မြတ်စွာဘုရားကပါမင်ကြတော်မူလိုက်တယ်ဆိုတော့ပါဏိမိစေဝနောနတ္တဟရိယပါဏိနာနဗနံဝိသမနွေတိနတ္ထိပါပံအပုပ္ပတောဘေကဝေယံတော်များအိုချစ်သားတို့ပါဏိမိလက်၌ဝနောနာတိစေနာအတ္တအကယ်၍မရှိညာအံဧဝံတတိအနာမရှိသည်ရှိသောပါဏိနာလက်ဖြင့်ဝိသံစိတ်ကိုဟရေယူနိုင်ရာဤအဘနံအနာမရှိတဲ့လက်သို့ဝိသံစိတ်သည်နအနွေတီဤဝါအစင်မလိုက်နိုင်တဲ့ကဲ့သို့ဧဝံမေဝဤအတူသာလျှင်
Agudala Sirenaya Agudu Sirena Zoe Abawi Namashija Agogado Magamugu Mabudo Boguma Baba Magamu Agudu Sura Nati Peroma Machina in Babi Idi Idu Bagawa Donoga Duda Shindo Nyabi Adi Awaza Karuna Shidwa Binya Api Hoja Romuge Babi Dari Yes, Abiaga, Jehando Rigu. Any detonari, Chibido, Swinuni, the Buema, Labido, Migre. Bane Mise, Weno, Nada, Haria, Banina, Widan, Daligu, Ponia, Chobido, Sambuka Viali, Lotavale. This Sambuka Vialigu, Ponia, Sia, Chabibi, Lysu, like Alu Nale, Dovali, Mikelo, Chibido, Lysu, like Lepian, Kanya, Asenia, Luda, De Yama. Lepian Kanya Asenia Luda de Yama Adamia Sidema, a Seku, Lena Kaini, the Muta de Mutamidiabu, Neon Tilaiba. Now that the car lies you, and Nasinia Asenia Yamboa de Naimba and Nasinia Asenia. เปลี่ยนบัวเตนายบาไอ้อสิทธิ์กันนี่แหละอนุตานุตมิเนี่ยละวะเปลี่ยนมาอนาชิโลสิดีอสิทธิ์เนี่ยอนาเรยะนี่ตะสินขันธ์กูเรมาเปลี่ยนหน่ําปิโลเตชินแล้วเวเตตวายနိုင်เลยมะเตวุโซยเนี่ยเตกานี้ที่ทุกข์ที่ขันษาနိုင်มาเลยสรุปดาลิกูพ่อนี่ดูญัติเรมาเมียนออกจิไล่ปาแกนอกไล่สุอนามัชชิปกติมณีอสิทธิ์บา อนามัชชิปกติมณีอสิทธิ์บาเล่มมาမျိုးသမီးမျိုးသားမှာအနာမရှိဘူးဆိုရင်ဒီအစိတ်ကိုကာရင်မဲ့ဒီအစိတ်ဟာဘုန်းကြီးတို့ပြန်နှံလဲမသွားနိုင်ဘူးအတွင်းထဲမေတာပြီးတော့ဒုက္ခလည်းမပေးနိုင်ဘူးသေလည်းမသေးနိုင်ပါဘူးတဲ့ဒါမြတ်စွာဘုရားကဟောကြားခဲ့တဲ့တရားရဲ့အနှစ်ချုပ်ပါအဲ့တော့လက်နဲ့အစိတ်ဒီကိုကိုင်းနေတဲ့မျိုးသားမျိုးသမီးလက်မှာအနာရှိလို့ချင်းအစိတ်ဒီပြန့်ခါရောက်သွားနိုင်လေ အနာမရှိရင်ဘာမှဘေးအန္တရာယ်မရှိဘူးတဲ့ကဲအားလုံးလိုက်စို့စိတ်နေစိတ်ထားမွန်မြညာပြင်းများကင်းစင်ကွာစိတ်နေစိတ်ထားမွန်မြညာပြင်းများကင်းစင်ကွာဒီလိုပါပဲတဲ့လက်မှာအနာမရှိရင်စိတ်သက်တင့်ပြီးတော့မသေးနိုင်တယ်လို့ဒုက္ခမရောက်တယ်လို့ပဲ အကုသိုလ်စေတနာဆိုတာမရှိဘဲနဲ့စိတ်ထားမုံမြက်လို့ရှိရင်ဘယ်သူမှအကုသိုလ်ဖြစ်တယ်မရှိနိုင်ပါဘူးတဲ့ဒီအမျိုးသမီးဟာလင်းရဲ့စကားကိုနားထောင်ပြီးတော့မရဝတရားအယနှံကိုယူခဲ့မြားကိုယူခဲ့ဆိုရင်လင်းရဲ့စကားကိုနားထောင်မယ်ဆိုတဲ့စိတ်တဲ့နဲ့ဇနီးကောင်းအနေနဲ့ယူပေးတာပါဒီလက်နဲ့တွေနဲ့တတ္တဝါတွေကိုတတ်ပါစေတတ္တဝါတွေသေးပါစေဆိုတဲ့စေတနာဆိုးမရှိဘူးတဲ့စေတနာဆိုးဆိုတ
နဲ့ဇနီးဝတရားလှုပ်ပေးမယ်တတဝါဒီသေးပါစေဆိုတဲ့စိတ်ထားမှာပါပဲနဲ့စိတ်၄စိတ်ထားအင်မတန်ဖြူစင်ခဲ့တယ်အနာမရှိတဲ့အတွက်အကုသိုလ်စေတနာဆိုတဲ့အနာဆိုးမရှိတဲ့အတွက်သူ့ရဲ့နှလုံးသားထဲမှာအကုသိုလ်အပြည့်ဆိုတဲ့အညစ်အကြေးတွေမရှိတော့ဘူးလို့ညာပြစွာဘုရားကမိန့်ကြားတော်မူခဲ့ပါတယ်အဲ့တော့ဒီလိုပါပဲကဲတစ်ခေါက်လိုက်ဆိုစိတ်၄စိတ်ထားမောမြညာအပြည့်များကင်းစင်ကွာအတူပေးရလေနိဒူပဲအမြဲဆင်ခြင်ပါအတူပေးရလေနိဒူပဲအမြဲဆင်ခြင်ပါအဲ့တော့ခွန်ကြီးတို့အတူပေးတဲ့ပုဂ္ဂိုလ်မှလည်းပဲလက်မှာအနာရှိသလားမရှိဘူးလားသတိထားတယ်လို့ပဲစေတနာစုအကုသိုလ်စုဆိုတဲ့အနာများရှိသလားဒါမှမဟုတ်စေတနာစုအကုသိုလ်စုအနာကင်းစင်သလားဆိုတာပုဂ္ဂိုလ်ကိုဆင်ခြင်ကြည့်ပါအဲ့တော့တို့ပြတဲ့အခါမှာအလုံးငါရဲ့ပစ္စည်းကိုယူပြီးတော့ငါ့ကိုယ်ငွေကိုယူပြီးတော့မိသားစုချမ်းသာကြပါစီသာသနာ့ကျုလောကကျုကိုဆောင်ရွက်နိုင်ပါစီဆိုတဲ့မွန်မြတ်တဲ့စိတ်ထားရှိရင်အကုသိုလ်ပစ်ဆိုတာမရှိပါဘူးတဲ့ကုသိုလ်ရရပြီးတော့နောက်ဆုံးနိဗ္ဗာန်ချမ်းသာတိခံစားနိုင်ပါတယ်တကယ်လို့အနာဆိုးနဲ့တူတဲ့အကုသိုလ်စိတ်စေတနာဆိုးရည်ကြည်မျိုးနေရတို့ပြတဲ့ပုဂ္ဂိုလ်မျိုးလိုများစိတ်တဲ့ညံ့တာတွေ
ရှိနေတယ်လို့ရှိရင်လည်းဒီပုဂ္ဂိုလ်ဟာအပြစ်ရှိပါတယ်အပင်ငယ်ရဲ့ဝီဇိတိကြာသွားနိုင်ပါတယ်လို့ဒါဘုန်းကြီးဟာဒီတရားဒေသနာတော်တွေကိုထောက်ပြီးတော့ဟောကြားခြင်းဖြစ်ပါတယ်ဒါလို့ဆိုရင်အတူပေးခြင်းကြောင့်အပြစ်ရှိပါသလားမရှိဘူးလားဆိုတာတရားဓမ္မတွေသဘောပေါက်ပါပြီဒါကြောင့်ဒီတရားတော်ကိုနာယူပြီးတော့အတိညာဉ်ရှင်းစွာနဲ့နာယူနိုင်ကြပါစီဘုန်းကြီးဟောတဲ့တရားကလည်းပဲလူမိုက်အားပေးသဘောနဲ့မင်းတို့မကောင်းတာလုပ်ကြစိတ်ဘလို့ပြောဆိုတာမျိုးပြောတာမဟုတ်ပါဘူးတကယ်လို့လောက်ခဲ့လို့ရှိရင်လည်းပဲဘုန်းကြီးတို့တချို့အရာတွေကစိတ်သက်ဟာအဓိကကြတယ်ဆိုတာသိစေခြင်းလို့ပါဘုန်းကြီးတို့ကုသိုလ်ရှင်နေနေနဲ့သောတာပန်ဖြစ်တဲ့ဗေမိတာရာမင်းလို့သောတာပန်ဖြစ်တဲ့ရာစီစုံတရိလို့စိတ်ထားတန့်မှုတော့မလွယ်ဘူးသို့တော်ဖြစ်နိုင်တယ်များတန့်အောင်ထားပြီဆိုရင်အပြစ်ဟာမရှိရင်လည်းမရှိဘူးနည်းခြင်းလည်းနည်းပါသွားနိုင်ပါလေဒီလိုသိစေခြင်းနဲ့အတွက်ဒီတရားကိုဟောပေးခြင်းဖြစ်ပါတယ်ကဲတဏှာကြီးလည်းပြေပြီဒီတရားကိုနာယူခြင်းအပြင်အသိဉာဏ်များရှင်းလင်းနိုင်ကြပါစေအတိညာရှင်းပြီးတော့ဒါနသီလဘာဝနာများကိုကြိုးစားအားထုတ်ကနှလုံးသားထဲမှာပါရမီတွေရင့်ကျက်ပြီးတော့မဉ္ဇဉ်ဖူဉ္ဇဉ်ဖြင့်နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေကုန်သတည်း။ကဲမေတ္တာပွားပြီးတော့အမြတ်တမ်းဝေပြီးတော့တရားပွဲတင်ကြသူအလုံးလက်အုပ်ချီလိုက်စုကိုစီကိုငါကိုဒေတာโยจะตัตตวาฤโยจะตัตตวาฤโกสีโกงาโกสีโกงาโกเทตาโกเทตาโยจะตัตตวาฤโยจะตัตตวาฤเอมยามะเอมยามะก้องสวามะก้องสวามะเอเสนัยบาสีเอเสนัยบาสีก้องเอมยามะเอมยามะก้องสวามะဧစေနိုင်ပါစေ ကောင်းစွာမိုးတောက်အလင်းရောက်ထမြောင်းနိုင်ပါစေ ကောင်းစွာမိုးတောက်အလင်းရောက်ထမြောင်းနိုင်ပါစေ မကောင်းညစ်ဆူ အကုမျိုးကျေကျူနိုင်ပါစေမကောင်းမြေဆူအကုမျိုးဖြတ်ကျူနိုင်ပါစေသုံးပြစေလီပါရမီကိုစီဖြစ်နိုင်ကြပါစေသုံးပြစေလီပါရမီကိုယ်စီဖြင့်နိုင်ကြပါစေ ကိုယ်စီဖြင့်နိုင်ကြပါစေ သူတော်ကောင်းတဲ့ သူတော်ကောင်းတဲ့တရားမြတ်တရားမြတ်လွမ်းပတ်ကဘာတည်ပါစေ တရားတည်ပါစေ သူတော်ကောင်းတဲ့ သူတော်ကောင်းတဲ့တရားမြတ်တရားမြတ်လွမ်းပတ်ကဘာတည်ပါစေ တရားတည်ပါစေ အာလုံသာဟုခေါ်လိုက်ကဲအားလုံးယနေ့ပြုတဲ့လမ်းတစ်ခင်ရတဲ့တရားတစ်ခင်ရတဲ့ကုသိုလ်အလူအောင်ပွဲကုသိုလ်တွေကိုစုပေါင်းပြီးတော့အမြတမ်းပေးဝေမယ်။နိဗ္ဗာန်ရည်မှန်းပြီးတော့ရည်စေချမယ်အားလုံးလိုက်စုအရှင်ဖေယားဖေယားတပည့်တော်တို့သည်နေ့စဉ်နေ့စဉ်စွမ်းအားရှိသလောက်ဒါနသီလဘာဝနာကောင်းမှုတို့ကိုကျိုးစားအားထုတ်ပြုလုပ်ကြပါကုန်၏အရှင်ဘုရားယနေ့အခါ၌လမ်းသစ်ခင်းခြင်းတရားသစ်ခင်းခြင်းကုသိုလ်မင်္ဂလာနှင့်ရှင်ပြုအလူအောင်ပွဲမင်္ဂလာကိုအကြောင်းပြု၍ဒါနသီလဘာဝနာကောင်းမှုတို့ကိုစွမ်းအားရှိသလောက်ပေါင်းစုကြလျက်ပြုလုပ်ကြပါကုန်၏ဣဒံမေပုညံနိဗ္ဗာနတပစ္စယောဟောတုအရှင်ဖေယဖေယတပည့်တော်တို့ပြုလုပ်အပ်ထောက်အပ်သောဒါနသီလဘာဝနာကောင်းမှုအဆူစုသည်စ
新耶克地，江家克地，秋年亚门，棉内本意，小言要讲，阿刚德，阿江涛本地，新人不对，七八岁的里，一门不念八根。大巴大大呢巴西马先你也哭比比的你大那地拉巴文那高木阿苏苏伊普巴拉布杰苏吉马米巴那巴西亚的马尼水牛没水，土壤刚度阿勒高，伊尼亚，伊塔纳，伊曼德，伊耶国，伊牛内鲁奈，少少尼加多，南面那高，那帮度阿勒高，米米罗伊。看大姑你一文章谁在阿路有结果啥地图奈上校你家多南面那高那帮助阿拉高你也等你先骂你主路的你苏亚美南都的你的家门阿拉巴沙塔玉东泽德布金勒公德龙宗雅刷德德瓦维尼亚鲁阿阿雅贝维巴公义阿弥陀佛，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 故世那佛，揭摩迦帝，羌达迦帝，悉迦巴毗多，阿弥陀佛。在前大座内，大的那就六个九个都比如方圆南家八字。